ိတ်သက်များအားလုံးပဲမင်္ဂလာပါရှင်။အိမ်ပြန်လန်း channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆီအောင်ထွန်းရေးသားထားတဲ့မြန်မာနိုင်ငံအကြမ်းဖက်လှုပ်ရှားမှုတမားရဲ့အခန်းနှစ်ကိုဆက်လက်ပြီးတော့ဖတ်ပြပေးမှာဖြစ်ပါရစေ။မြန်မာနိုင်ငံအကြမ်းဖက်လှုပ်ရှားမှုတမားအခန်းနှစ်ကိုလိုနီခေတ်ဦးပိုင်းနေချက်စံကြည်ရေးအမျိုးသားရေးအသွင်ကောလိပ်အကြမ်းသားများလှုပ်ရှားမှုတမား1938မှ1922ခုနှစ်1920ပထမအကြောင်းသားတပိတ်ကောလိပ်တပိတ်မတိုင်မီအကြောင်းသားများအခြေအနေကိုလေ့လာကြည့်အောင်ရှင်ဗြိတိရှ်နယ်ရှယ်တို့သည်နေချက်စနစ်ကိုရင်ဝယ်ပိုက်၍မြန်မာပြည်ကိုဝင်ရောက်သိမ်းပိုက်သောအခါရင်းတို့၏စီးပွားရေးလဝဲကြီးအုပ်မှုနှင့်အုပ်ချုပ်ရေးယန္တရားလွဲကူစွာလက်ပတ်ချုံ့မွေ့စေရန်အုပ်ချုပ်ရေးအရာရှိကလေးများစစ်ရေးဆက်ချီများကုံတဲ့ပွဲစားငယ်များပါဝင်သောတိုင်းသားလူလက်တန်းစားတရက်မွေးထုတ်ရန်လိုအပ်လာပေသည်။ယင်းလူလက်တန်းစားကိုနေချဲတို့သည်ရှေးပရိသရစ်ပိုင်ရှင်များကုံတဲ့ပေါက်ဆာများနှင့်လူလက်တန်းစားတို့မှဆွဲယူစီယုံသိမ်းသွင်းခဲ့လေသည်။ထိုလူလက်တန်းစားတို့ကိုအင်္ဂလိပ်စာပေနှင့်ခေတ်ပညာအနည်းငယ်သင်ကြားပေးခြင်းအပြင်သူတို့အလိုရှိသောနိုင်ငံရေးအယူအဆအတွေးခေါ်လူတန်းစားအမြင်နဲ့ပညာရေးစနစ်ကိုအလူလျောက်ပုံရိုက်သွင်းပေးတာဖြစ်အောင်ရည်ရွယ်ကြံဆောင်ပေးသည်ဗမာပြည်တွင်ကောလိပ်ပညာရေးကို1888ကပင်အစပြုခဲ့သည်ထိုစဉ်ကကောလိပ်ပညာကိုသင်ကြားနိုင်သူမှာ1892ခုနှစ်တွင်ကျောင်းသားဥယျာဉ်44ဦးသာရှိခဲ့သည်ကောလိပ်ပညာသင်ကြားနိုင်သူဥယျာဉ်နေရခြင်းမှာပညာရေးစရိတ်မြင့်မားပြီးဂျီဒီရှာတို့ကတမင်မြင့်ထားခြင်းဖြစ်သည်တောင်သူလက်သမားဆင်းရဲသားအများစုမှာအထက်တန်းပညာကိုသင်ကြားဖို့အနားမသိနိုင်သောအခြေအနေမျိုးကြောင့်ကောလိပ်ပညာကိုသင်ကြားရန်တက်နိုင်သူမှာလွန်စွာနည်းပါရခြင်းကြောင့်ဖြစ်သည်1912ခုနှစ်တွင်ကောလိပ်ပညာသင်ကြားသူ300မြောက်ရှိလာသည်အစိုးရမင်းတို့၏လက်ဝေခံအရာရန်အမှုတမ်းများကပို၍အယုံစိုက်လာကြသည်မှာအထက်တန်းပညာတက်လျင်ပို၍ကြီးမားသောရာထူးများကိုရရှိရန်မျှော်မှန်းကြခြင်းကြောင့်ဖြစ်သည်သို့သောဗြိတိရှ်နယ်ချဲအစိုးရမှသိပ္ပံပညာဈေးပညာအင်ဂျင်နီယာပညာအားပေးမှုအလွန်နည်းပါးသည်1914ခုနှစ်အထိသိပ္ပံပွဲရသူတဦးမှမရှိခဲ့ပေသိပ္ပံပညာလိုက်စားမှုမရှိစေရန်အင်္ဂလိပ်စာကိုပို၍အလေးပေးပြီးစာမွေးပွဲများတွင်နှိပ်ကွပ်၍စစ်ဆေးခဲ့သည်1920ပထမကျောင်းသားတပိတ်ဖြစ်ပေါ်လာရခြင်းအကြောင်းရင်းရန်ကုန်ကောလိပ်သမိုင်းကလကတားတက္ကသိုလ်မက်ထရီကူလေးရှင်းစာမွေးပွဲကို1889ခုနှစ်မှာဗမာပြည်မှအောင်မြင်သူ2ဦးကရန်ကုန်အစိုးရအထက်တန်းကျောင်းသားများဖြစ်၏ရင်ကြောင်ကို1889ခုနှစ်ဇန်နဝါရီလ1ရက်နေ့တွင်ရန်ကုန်ကောလိပ်မှကလကတားတက္ကသိုလ်ကအသိအမှတ်ပြုခဲ့သည်။ကျောင်းသားလျောက်ဖြင့်စတင်ဖွင့်လှစ်ခဲ့သည်။1883တွင်ဗီရန်ဖွင့်နိုင်သောအခြေအနေရောက်၏။1885တွင်မြမာတိုင်းရင်းသားထဲမှမောင်တူပထမဦးစွာဝိဇ္ဇာပွဲစခုခဲ့လေသည်။ပြည်ထောင်ကောလိပ်1894ခုနှစ်တွင်တည်ထောင်သည်။1894တွင်ရန်ကုန်ကောလိပ်၌ကျောင်းသား69ယောက်ယူဒတန်ကောလိပ်၌9ယောက်ရှိသည်1900ပြည့်ရန်ကုန်ကောလိပ်တွင်ဘူကျောင်းဆန်လန်းနှင့်ရွှေကုန်ဖျားလန်းထောင်တွင်နေရာသစ်တည်ဆောက်ခဲ့သည်1909တွင်မြန်မာပြည်တက္ကသိုလ်အဥပဒေချမ်းရေးဆွဲရန်ပညာရေးစင်ဒီကိတ်ကခံထားသောအထူးကော်မတီကိုဖွဲ့သည်တို့ရတွင်ရန်ကုန်ကောလိပ်၌ကျောင်းသား208ယောက်မြစ်တတန်ကောလိပ်၌36ယောက်မြသာရှိ၍တက္ကသိုလ်ထူထောင်ပေးရန်ကျောင်းသားအင်အားမကြီးမားဟုရင်းကုန်မတီးကဆုံးဖြတ်၏1916တွင်ရန်ကုန်ကောလိပ်၌969ယောက်မြစ်တတန်ကောလိပ်၌9ဦးရှိ၍မြမပြင်ခံမြမပြည်တွင်တက္ကသိုလ်တစ်ခုဖွဲ့ပေးရန်ဥပဒေချမ်းတစ်ခုပြုလုပ်၍အိန္ဒိယအစိုးရထံတင်ပြခဲ့သည်ရန်သူကော်မတီသည်1919ခုမတ်လ28ရက်တွင်ပင်တက္ကသိုလ်ဖွဲ့စည်းပုံစနစ်အတွက်အစီရင်ခံစာကြီးကိုပညာမင်းကြီးထံပို့ပေးခိုင်းခဲ့သည်1920ဖြစ်ဇူလိုင်လ31 YMBA ကကန့်ကွက်ရေး1922ခုနှစ်အထိဆိုင်းငံ့ထားရန်ဆုံးဖြတ်ခဲ့သည်အောက်တိုဘာ28ရက်
မဟန္တာဥပဒေပြုအဖွဲ့သည်1920ရင်းကုန်တက္ကသိုလ်ဥပဒေကိုအများသဘောတူပြဋ္ဌာန်းအတည်ပြုခဲ့သည်ဘရင်ခံကစက်တင်ဘာလ26ရက်တွင်သဘောတူကြောင်းလက်မှတ်ရေးထိုးပြီးအောက်တိုဘာလ24ရက်တွင်အိန္ဒိယဘရင်ခံချုပ်ကရင်းဥပဒေကိုလက်ခံအတည်ပြုခဲ့သည်1920ဇူလိုင်လ12ရက်နေ့ဘရင်ခံ Regional Crackdown နေအိမ်၌မင်းတိုင်ပင်အစည်းအဝေးပြုလုပ်သည်ရင်းအစည်းအဝေးမှာဗမာပြည်တွင်တက္ကသိုလ်တည်ထောင်ရန်အစည်းအဝေးဖြစ်သည်တက္ကသိုလ်ဥပဒေကြမ်းရေးဆွဲရေးကော်မတီရဲ့အစီရင်ခံစာကိုမစ္စတာမဟန္တာကတင်ပြသည်ရင်းအဖွဲ့တွင်နံပါတ်1မစ္စတာမဟန္တာနံပါတ်2ဦးမေအောင်နံပါတ်3မစ္စတာဂုတ်လစ်နံပါတ်4မစ္စတာပိုဂရိတ်ဗီလီနံပါတ်5မစ္စတာဂျာမာနံပါတ်6ဦးဘူတာနံပါတ်9မစ္စတာဟောဘာဒန်နံပါတ်8မစ္စတာရက်လစ်နံပါတ်9မစ္စတာမက်ဂနစ်တို့ဖြစ်သည်မစ္စတာမဟန္တာကတင်သွင်းသည့်အဆိုကိုဥမေအောင်ကထောက်ခံတော်လဲဥဘူတာကလက်မခံဥဘူတာနှင့်ဥမျိုးမှာဥမေအောင်ကိုဒေါသထွက်ကြသည်ဗမာပြည်နှင့်မိတို့မြမအပ်ဆက်သောဥပဒေကိုဗမာတယောက်ကချီးကျူးထောပနာပြု၍ကြည်မရဖြစ်နေသည်ဥဘူတာနှင့်ဥညို့မှာကန့်ကွက်ခဲ့ကြသည်1920ခုနှစ်အထိမြမပြည်တွင်တက္ကသိုလ်တစ်ခုမြမရှိသေးချေရန်ကုန်တက္ကသိုလ်နှင့်ယူတတန်ကောလိပ်အကြောင်းများမှာအိန္ဒိယနိုင်ငံကလကတာတက္ကသိုလ်၏လက်အောက်ခံကောလိပ်အကြောင်းများဖြစ်သည်ထိုတက္ကသိုလ်မှပြဋ္ဌာန်းသောပညာရပ်များကိုသင်ကြားရပြီးထိုတက္ကသိုလ်မှဆက်သောစာမုပ်ဝဲများကိုဖြည့်ဆို့ကြရ၏ထို့နောက် YMBA အသင်းကြီးကမြန်မာနိုင်ငံတွင်တရားတက္ကသိုလ်တစ်ခုရှိရမည်ဟုလှုံ့ဆော်ကြွေးကြော်တိုက်တွန်းပေါင်းများလာသောအခါဗြိတိရှားနေချေဆိုရသည်ပညာမင်းကြီးမဟန္တာဦးစီးသည့်တက္ကသိုလ်ဥပဒေရေးဆွဲရေးကျင်းပသည့်ကော်မတီကို1918ခုနှစ်ဇွန်လတွင်ဖွဲ့စည်းလိုက်သည်ကော်မတီဝင်30နီးပါးရှိရာနံပါတ်1ဥပပေ BA နံပါတ်2ဦးမောင်ကြီး MA နံပါတ်3ဝှက်လုံတော်ရဦးမေအောင်နံပါတ်4ဥပလိုင် BA နံပါတ်5ဦးကွန် BA နံပါတ်6ဦးအန်အုံးခိုင်တို့6ဦးသာမြမအမျိုးသားများပါဝင်ခဲ့သည်ဥပပေဥထွန်ရှိဝလုံဦးသိမ်းမောင်တို့ကတရင်စာတွေမှကန့်ကွက်ခဲ့သည်ထို့ကြောင့်1920ဇူလိုင်လ4ရက်နေ့တွင်ရန်ကုန်မြို့စုလီဖျားလန် YMBA အသင်းချုပ်ရုံးအစည်းအဝေးခံမှ၌ဗဟိုအသင်းချုပ် General Counsel အစည်းအဝေးကျင်းပရာဦးချစ်လိုင်ကတဘာပတိဖြစ်ဆောင်ရွက်ပြီးအောက်ပါဆုံးဖြတ်ချက်များပါဝင်ခဲ့သည်ဆုံးဖြတ်ချက်အမှတ်3တွင်နံပါတ်3ယခုအခါရန်ကုန်မြို့၌ University တက္ကသိုလ်အကြောင်းကြီးဖွင့်လှစ်စီမံရေးကိစ္စနှင့်ပတ်သက်၍ပညာမင်းကြီးမဟန္တာကဥပဒေကြမ်းရေးဆွဲပြီးဒုတိယဘရင်ခံအတိုင်ပင်ခံအဖွဲ့သို့တင်သွင်းပြဋ္ဌာန်းရန်စီစဉ်နေကြသည်ဟုကြားသိရကြောင်းရန်ကုန် University ကျောင်းတော်ကြီးသည်မြန်မာတိုင်းရင်းသားတစ်ရပ်လုံးနှင့်သက်ဆိုင်သောကျောင်းတော်ကြီးဖြစ်သည့်ဖြင့်ထိုကျောင်းတော်ကြီးအတွက်ဥပဒေကြမ်းရေးဆွဲအတည်ပြုပြဋ္ဌာန်းခြင်းကိစ္စကိုမြန်မာနိုင်ငံအုပ်ချုပ်ရေးပြုပြင်ပြောင်းလဲပြီးသည့်အထိဆိုင်းငံ့ထားရနှင့်ထိုကျောင်းတော်ကြီးဆိုင်းရာစီမံမှုအရေးရတို့ကိုလည်းပြည်သူပြည်သားတို့ကရွေးကောက်တင်မြှောက်လိုက်သောအမတ်များအားလွှဲအပ်ရန်အစိုးကိုဥလဖေကတင်သွင်း၍အားလုံးသဘောတူဆုံးဖြတ်ကြသည် YMBA မြေလုံးကျအစည်းအဝေးများကလည်းဥပဒေကြမ်းဆိုင်းငံ့ထားရန်အစိုးရသို့အကြံပေးတောင်းဆိုခဲ့သည်ထိုအကြံပေးတောင်းဆိုသည့်အတွင်းမှာပင်1920ခုနှစ်ဇူလိုင်လ12ရက်နေ့နေတွင်ဒုတိယဘရင်ခံကသူ၏အတိုင်ပင်ခံအစည်းအဝေးကိုခေါ်ယူ၍ပညာမင်းကြီးမဟန္တာတင်သွင်းသော University ဥပဒေကိုလက်ခံပြီးလျင်စစ်စစ်၍နောက်တစ်ချိန်အစည်းအဝေး၌အတည်ပြုရေးအတွက်တင်သွင်းရန်ကော်မတီတစ်ရပ်ဖွဲ့စည်းလွှတ်အပ်လိုက်သည်၎င်းဥပဒေကြမ်းကိုဦးမေအောင်ပါဝင်အစိုးရဘက်တော်သားများကထောက်ခံသည်ထို့နောက်အင်္ဂလိပ်ဘျူရိုကရက်အစိုးရသည်တိုင်းပြည်မှဝေဖန်နိုင်ရန်ကြေညာ၏ရင်ဥပဒေကြမ်းမှာမြန်မာလူမျိုးများနဲ့တင့်တော်သည်ဟုဘရင်ခံကပြောဆိုခဲ့သည်ရင်ဥပဒေတွင်ဘျူရိုကရက်နယ်ချဲ့အစိုးရကမြန်မာလူမျိုးများအထက်တန်းပညာမသင်ကြားနိုင်ရန်ချုပ်ချယ်သည့်အောက်ပါအချက်များပါဝင်ခဲ့သည်နံပါတ်၁မြန်မာပြည်တွင်တက္ကသိုလ်တစ်ခုတည်းသာရှိရမည်နံပါတ်၂ထိုတက္ကသိုလ်လက်အောက်တွင်ကောလိပ်ကျောင်းတစ်ကျောင်းတည်းသာရှိရမည်နံပါတ်၃ထိုတကြောင်တည်းသောကောလိပ်သည်ရန်ကုန်မြို့၌ရှိရမည်။နံပါတ်၄ထိုကောလိပ်ကျောင်းတွင်စာသင်လိုသောကျောင်းသားများသည်ကျောင်းအိတ်ကျောင်းစာဖြစ်ရမည်။
နံပါတ်5 matriculation ခေါ်တက္ကသိုလ်စာမိုးပွဲမှာထားပဲအစိုးရကပြုလုပ်သော high school final ဆယ်တန်းစာမိုးပွဲကိုအောင်ရမည်နံပါတ်6တို့ရတွင်အောင်သူများသည်အင်္ဂလိပ်ဘာသာနှင့်တခြားဘာသာတစ်ခုထူးချွန်စွာတက်မြောက်၍အောင်မြင်ရမည်နံပါတ်9ဆယ်တန်းအောင်၍တက္ကသိုလ်ဝင်ခွင့်ရထားတော်လဲတက္ကသိုလ်ပညာရပ်ကိုတခါတည်းစ၍မတင်ရပဲထို့တက္ကသိုလ်ပညာရပ်များကိုကောင်းစွာလိုက်နိုင်ရန်အတွက် preliminary class ခေါ်ပြင်ဆင်မှုအတန်းတွင်တစ်နှစ်နေရအောင်မည်နံပါတ်၈ထို့ပြင်ဆင်မှုအတန်းတွင်တစ်နှစ်နေတော်လဲနှစ်ကုန်သည့်အခါတက္ကသိုလ်ပညာရပ်များကိုလိုက်နိုင်ရန်အရေးချင်းမရှိသေးဟုယူဆလျင်တက္ကသိုလ်ပညာကိုဆက်လက်တင်ခွင့်ရအောင်မည်မဟုတ်နံပါတ်၉ရေးဖြည့်စာမိုးပွဲအပြင်နှုတ်တိုက်ဖြည့်ဆိုရမည့်စာမိုးပွဲများလည်းရှိသေး၏နံပါတ်30တိတ်ပန်တန်းအောင်ပြီးဝိဇ္ဇာတန်းကိုဂုံတူးနှင့်အောင်တော်သူမှသာလျှင်မဟာဝိဇ္ဇာပွဲစာမိုးပွဲကိုဝင်ရောက်ဖြည့်ဆိုနိုင်ခွင့်ရှိမည်ဝိဇ္ဇာပွဲရိုးရိုးအောင်မြင်ရုံနှင့်မဟာဝိဇ္ဇာပွဲစာမိုးပွဲမဝင်နိုင်နံပါတ်31ဂုံတူးရန်နှင့်ဝိဇ္ဇာပွဲတန်းစာမိုးပွဲကိုတိတ်ပန်တန်းအောင်ပြီး3နှစ်ကြာမှဝင်ရမည်နံပါတ်7ဂုံလူရနှင့်ဝိဇာပွဲတံကိုတခါတည်းဝင်ရောက်ဖြစ်ဆို၍မအောင်လင်းနောက်ထပ်မဝင်နိုင်တော့ချေရင်းချက်များကိုလေ့လာကြည့်ရင်ကောလိပ်ကျောင်းတစ်ကျောင်းတည်းနှင့်မြန်မာလူမျိုးများများကိုအထက်တန်းပညာသင်မပေးနိုင်မီထို့တစ်ကျောင်းတည်းမှအာဏာပိုင်များကစီမံကျင့်သလိုစီမံ၍ကျောင်းသားဥယျာဉ်ကိုကန့်သတ်နိုင်၏ဤသည့်ပညာရည်သည်မြန်မာများနှင့်တင့်တော်သည်ဟု၎င်းတို့ကသတ်မှတ်နိုင်သည်မြန်မာများနှင့်တင့်တော်သောပညာရပ်ဖြစ်နေတော်လဲထို့ပညာရပ်ကိုမတင်ကြရဟုပိတ်ပင်နိုင်သည်စာမုပ်ဝဲများကိုလည်းစက်တဲအောင်လုံနိုင်သည်ချုပ်ချယ်မှုအမျိုးမျိုးလည်းလုံနိုင်သည်ထိုခေတ်ထိုကာကမြန်မာနိုင်ငံလူဦးရေ85ရာခိုင်နှုန်းကျော်မှာတောရွာများတွင်နေသောတောင်သူလယ်သမားဆင်းရဲသားများဖြစ်မြို့နယ်မြန်မာကုန်သည်စည်ရေးစစ်ချီများမှလည်းများသောအားဖြင့်ဝင်ငွေအနည်းငယ်သာရှိ၏မိမိတို့မြို့တွင်၎င်းမိမိတို့ကျေးရွာနှင့်နီးကပ်သောမြို့များတွင်၎င်းခဏတန်းဆယ်တန်းကျောင်းများတွင်တောကျောင်းသားများဖြင့်ကျောင်းမထနိုင်လေ။ရန်ကုန်မြို့သို့ပညာသင်ကြားရန်လည်းမစီလွတ်နိုင်လေ။ထို့ကကကောလိပ်ကျောင်းတွင်ပညာသင်စရိတ်မှာအနည်းဆုံးတစ်လလျင်60ကျပ်ဖြစ်ပြီးတစ်လ60ကျပ်မြောက်ဝင်ငွေရှိသော85ရာခိုင်နှုန်းပြည့်ဖြစ်သည့်တောင်သူလယ်သမားဆင်းရဲသားတို့မှမိမိတို့သားသမီးများကိုအထက်တန်းပညာသင်ကြားစေရန်စိတ်ကူးမရင်နိုင်ကြပေ။ထို့ကြောင့်တက္ကသိုလ်ဥပဒေကျမ်းအရမြန်မာလူမှာအထက်တန်းပညာမသင်နိုင်မီအင်္ဂလိပ်ဝါဒအတိုင်းမြန်မာများကိုသူတို့ခိုင်း၍ကောင်းအောင်ချင်းခုတ်ရခတ်တက်ယုံလောက်သာရည်ရွယ်သောပညာရေးစနစ်ဖြစ်သည်ထို့ချိန်ကရန်ကုန်တက္ကသိုလ်ကျောင်းသားတို့၏တစ်နှစ်ကုန်ကျငွေမှာ388ကျပ်ရှိ၏ဤချိန်တွင်အော့စဖို့နှင့်ကင်းဘရစ်တက္ကသိုလ်ကျောင်းသားတို့၏တစ်နှစ်ကုန်ကျငွေမှာ3500ကျပ်မြသာဖြစ်သည်စေဘုံတဘုံသားလျင်ရှိသည်တို့ရရင်ထိုပြတော်ငွေကိုမြမများမတတ်နိုင်ပေဆယ်တန်းအောင်ရန်ဆယ်နှစ်လုံးလုံးငွေမြောင်များအကုန်ကျခံပြီးကောလိပ်ပညာရဲ့များကိုတစ်ဆက်တည်းမတင်နိုင်ပေရန်ကုန်မြို့၌ပြင်ဆင်မှုအတန်းတွင်တစ်နှစ်ထပ်မံနေရအောင်မည်ဆိုလျင်ငွေကုန်ကျပိုများမည်ဖြစ်သည်ဆယ်တန်းကိုဆယ်နှစ်နှစ်အောင်ရန်အဖက်ဖက်မှအကျိုးကြောင်းညီညွတ်မည်ဖြစ်ပြီးတစ်နှစ်တစ်တန်းမှမမှန်အောင်ရမည်ဖြစ်သည်ထိုအချိန်ကိုထိုအချိန်ပူထိုစရိတ်ကိုများသောအားဖြင့်ဆင်းရဲသောပမာများမတက်နိုင်ကြပေ၎င်းဖြင့်ပြင်ဆင်မှုအတား၌တစ်နှစ်နေပြီးကောလိပ်ကျောင်းအာဏာပိုင်များကကောလိပ်ပညာရည်များကိုဆက်၍တင်ကြားနိုင်ရန်ရည်ချင်းမပြည့်စုံဟုသတ်မှတ်လျင်ဆက်လက်၍တင်ခွင့်မရတော့ပေ High School Final ကိုစေတန်းအောင်ရရင်အင်္ဂလိပ်ဘာသာ၌ထူးချွန်စွာတက်ကြောင်းထင်ရှားစေရမည်ဟုဆိုရ၌မိသည့်အဆင့်တန်းဟုကန့်တတ်မှုမထားရှိသည့်အပြင်ရသောအဖြစ်မြန်မာကျောင်းသားများအတွက်အချုပ်ချယ်တစ်ခုဖြစ်သည်ဟုဆိုနိုင်၏ညီမချုပ်ချယ်သည်နည်းဆိုသောတက္ကသိုလ်ဝင်စာမိုးပွဲကိုတီးခြားမထားခြင်းကိုသိနိုင်၏ရင်းချက်များအလုံးမှာမြန်မာများကိုအထက်တန်းပညာတက်မြောက်ရေးအတွက်အမျိုးမျိုးချုပ်ချယ်မှုများသာလျင်ဖြစ်သည်အိန္ဒိယနိုင်ငံကလကတာတက္ကသိုလ်နှင့်တခြားတက္ကသိုလ်များတွင်ဤကဲ့သို့သောဥပဒေများချုပ်ချယ်ပြဋ္ဌာန်းခြင်းမရှိခဲ့ပေမြန်မာများကိုအထက်တန်းပညာမတက်ရန်အင်္ဂလိပ်ဘျူရိုကရက်အစိုးရကစီမံပြုလုပ်ထားခြင်းဖြစ်သည်ဗမာပြည်နှင့်အိန္ဒိယပြည်သည်ဗြိတိသျှတို့၏မြေမဝင်အင်ပါယာအတွင်း၌မကုန်ခန်းနိုင်သောတယံစာတပိုးကျွယ်ဝသည့်နိုင်ငံများဖြစ်သည်ဒ
ထိုနိုင်ငံများကိုအင်္ဂလိပ်တို့ကသူတို့လက်အောက်မှလွတ်မြောက်စေရန်ဘယ်တော့မှစိတ်မကူပေ။ထို့ကြောင့်1920ဇူလိုင်လ31ရက်နေ့တွင်ရန်ကုန်မြို့ဂျူဘလီဟောတွင်ကျောင်းသားများဦးဆောင်၍ YMBA အသင်းကြီးကစော်အော်ပြီးမြို့လုံးကျွတ်အစည်းအဝေးကျင်းပသည်။ထိုအစည်းအဝေးကိုပြုလုပ်ရာရဟန်းတော်များကျောင်းသားများလူထုပရိသတ်များစွာတက်ရောက်ရာယုံပြည့်ရှံသွားသည်။မြန်စီဝဲတွင် YMBA မှဥက္ကဋ္ဌဖြစ်ဥဖေအကျိုးဆောင်ဖြစ်ဦးထွန်းဝေကဆောင်ရွက်၍အောက်ပါဆုံးဖြတ်ချက်များချမှတ်ခဲ့သည်နံပါတ်1ယူနီဗာစီတီသိပ္ပံကျောင်းတော်ကြီးဆိုင်ရာဥပဒေချမ်းကိုနှိမ့်ညံစွာအတည်ပြုရန်စီမံဆောင်ရွက်ခြင်းကိုဤအစည်းအဝေးကြီးက၄နှစ်စွာကန့်ကွက်ကြောင်းရေးဥပဒေချမ်းကိုပြည်သူ့လွတ်တော်ကိုယ်စားလှယ်အမတ်များဖြင့်စဉ်းစားစီစစ်ပြဋ္ဌာန်းနိုင်ရန်အလို့ငါအုပ်ချုပ်မှုပြုပြင်ပြောင်းလဲရေးစီမံကိန်းများပြီး၍မြမပြည်သူဆန္ဒနှင့်ရွေးကောက်တင်မြောက်သောအမတ်များဖြင့်ဥပဒေပြုလွတ်တော်ကြီးဖွဲ့စည်းပေးသည့်အထိဆိုင်းငံ့ထားရန်အဆိုကိုပသိမ်မြို့မှရဟန်းတော်ဦးဝေပုံလာကတင်သွင်း၍ရန်ကုန်မြို့မှကျောင်းသားကိုထွန်းဦးကထောက်ခံပြီးအများသဘောတူဆုံးဖြတ်သည်နံပါတ်2ပညာမင်းကြီးမစ္စတာမဟန္တာတင်သွင်းသောဥပဒေကြမ်းသဘောအရuniversity ကျောင်းတော်ကြီးမှာတတိတခြားတနရာရဲရက်တည်နေသောကျောင်းတော်ကြီးဖြစ်သဖြင့်မြန်မာနိုင်ငံ၏အခြေအနေနှင့်မကညီယနေ့မြန်မာနိုင်ငံ၏အခြေအနေအရကောလိပ်ကျောင်းများဆက်ဆက်ပါဝင်နေသော university တက္ကသိုလ်ကျောင်းတော်ကြီးမျိုးသာဖြစ်သင့်သည်ဟုအစည်းအဝေးကြီးကယူဆကြောင်းအဆိုကိုဝတ်လုံတော်ရဥပစီကတင်သွင်း၍ရန်ကုန်မြို့မှကျောင်းသားကိုထင်ကထောက်ခံပြီးအများသဘောတူဆုံးဖြတ်သည်နံပါတ်3University တက္ကသိုလ်ကျောင်းတော်ကြီးအုပ်ချုပ်ရေးကောင်ဆယ်အဖွဲ့တွင်အဖွဲ့ဝင်56ဦးအနက်မြန်မာတိုင်းရင်းသား5ဦးသာပါဝင်ရန်သတ်မှတ်ထားသည်။စီးနှိတ်တွင်လည်းအဖွဲ့ဝင်24ဦးအနက်မြန်မာတိုင်းရင်းသား2ဦးသာသတ်မှတ်ထားသည်။ဤသို့မြန်မာတိုင်းရင်းသားလုံလောက်စွာပါဝင်စေခြင်းမရှိခြင်းမှာမသင့်လျော်ပေ။ထို့ကြောင့် University အုပ်ချုပ်ရေးအဖွဲ့နှင့်စီးနှိတ်အဖွဲ့တို့တွင်မြန်မာတိုင်းရင်းသားများလုံလောက်စွာပါဝင်စေသင့်ကြောင်းအဆိုကိုဟုတ်တော့ကြီးကတင်သွင်း၍ဥပလိုင်ကထောက်ခံပြီးအများသဘောတူဆုံးဖြတ်သည်။နံပါတ်၄တက္ကသိုလ်ဥပဒေကျမ်းအရဆယ်တန်းအောင်ပြီးနောက်ယူနီဗာစီတီဝင်ခွင့်ရရန်နောက်ထပ်တစ်နှစ်ထပ်မံသင်ကြားရအောင်မည်ဆိုသည်ကိုလုံးဝလက်သင့်မခံသင့်ပေ။ High School Final ဆယ်တန်းကိုအောင်မြင်ပြီးသည့်သူတိုင်းယူနီဗာစီတီသို့ဝင်ခွင့်ပြုသင့်ကြောင်းအဆိုကိုတာယာဝရီဥပုကတင်သွင်း၍ဦးသိမ်းမောင်ကထောက်ခံပြီးအများသဘောတူဆုံးဖြတ်သည်။နံပါတ်5ပညာမင်းကြီး၏ဥပဒေတွင် BA BSc ကိုဂေါနုရနှင့်အောင်မြင်မှသာ MA MSc တင်လို့ကတင်ကြားနိုင်권ရှိစေမည်ဆိုသောအချက်ကိုပယ်ဖျက်၍ BA BSc အောင်မြင်သူတိုင်း MA MSc တင်ကြားနိုင်권ရှိစေရမည်ဟုသောအဆိုကိုဦးစိန်လှအောင်ကတင်သွင်း၍ဦးသိန်းမောင်ကထောက်ခံပြီးအများသဘောတူဆုံးဖြတ်သည်နံပါတ်6မစ္စတာမဟန္တာကိုပညာမင်းကြီးအဖြစ်ခန့်အပ်ဆောင်ရွက်စေသည့်ချိန်မှစ၍မြန်မာနိုင်ငံပညာသင်ကြားရေးတွင်တိုးတက်ကောင်းမွန်ဆောင်ရွက်သည်ကိုအတွေ့ရစိုးရိမ်ပြပြအောင်ပြုလုပ်နေခြင်းသာဖြစ်သည်ထို့ကြောင့်မစ္စတာမဟန္တာကိုပညာမင်းကြီးအဖြစ်မှဖယ်ရှားပြောင်းရွှေ့ဖြစ်တင်ကြောင်းအဆိုကိုလေဗရန်မြို့ဦးလူကြီးကတင်သွင်း၍ညာလေးပင်မြို့ဦးဘိုးတေကထောက်ခံပြီးအများသဘောတူဆုံးဖြတ်သည်အထက်ပါဆုံးဖြတ်ချက်များကိုဒုတိယဘုရင်ခံမြန်မာနိုင်ငံအစိုးရပညာရေးဝန်ကြီးချုပ်နှင့်အိန္ဒိယနိုင်ငံဘုအစိုးရအဖွဲ့သို့ဆုံးဖြတ်ချက်အပြည့်အစုံကိုတင်ပို့တောင်းဆိုကြသည်တို့ရတွင်ထိုအခါတလက်တီဟုခေါ်သောလက်ထောက်ဘုရင်ခံစာရေဂျီနယ်ခရက်တောက်ခေါင်းဆောင်သည့်ဗီဒီယားနယ်ချက်ဘျူရိုကရက်အစိုးရကမင်းတို့ကမာရီပညာရေးကိုဘာနာလဲလို့လဲဟုဆိုကာတိုင်းပြည်မှကံကတ်ချက်များကိုဂယုမဆိုင်ပဲလစ်လူရှုက1920ဒီဇင်ဘာလ3ရက်နေ့တွင်ထိုတက္ကသိုလ်ဥပဒေကျမ်းကိုအတည်ပြုပေးဟုကြေညာလိုက်သည်ဒီဇင်ဘာလ9ရက်နေ့မှစတင်ကျင့်သုံးမည်ဟုသတင်းထွက်လာသည်တပည့်ရတို့အပြင်ဆင်ကြခြင်းရန်ကုန်တက္ကသိုလ်ဥပဒေသည်ဒီဇင်ဘာလ3ရက်နေ့၌အတည်ဖြစ်လာခဲ့ပေသည်တို့ရတွင်တက္ကသိုလ်ဖွင့်လှစ်ပွဲအခမ်းအနားကိုတရားဝင်မကျင်းပရသေးချေမြန်မာနိုင်ငံဒုတိယဘုရင်ခံ
Star Regina Cradaldi, Ubreya, Tagado, Tibidi Jipche, Dizemala Conea Nere, Yango Tagado, Jango Jigo, Pinayan, Jenya, Talidi, Yango Tagado, Jango Damia, Chilla, Jami, Yango Golema, Jango, Jangaru, and Nepchika, Tagado Ubredi, Tagado Pinayago, Yasisi di Damaga, Mutai Contecane, Yamalu Muru, Yibuya, Sentangobe, Yogio, La Lame, who the Porta, Yashi Javi Pieti. Tobian, Tagado Uberedi, Amyotaru are now Jopi a Saint Chongnao Tayan, Jirija Soyaga, Pandira di Lenagong, the cool pity hule, Mamme Mato, Yongji Jadi. Toja, Yangon Golema, Jangadi Yadi, Yangon Uberi, Jesse Dwayan Lagong, Yubri ya, Tagado Mokunji Yan Lagong, Yamalu Muri, see Maji, Amyota Tagado, Ditayan Lagong, say Ah Tatanda. ໃສອາຖັດຕັນສွာໂຕຍໂຕຈັນສາເຂຈາລີດຽງກົງຕະກະດູອຸປະເລປຽປຍາຍັນເດຕະກະດູຈອງມະພွင့်ເລນາຍັນອະຍີມຍາກູຈູຕິນຕື້ດໍຈັນສາລີຍະຊິເນຈາດໍຍັງກົງກໍເລຈອງນາຈີລູກາອຸປະເລເວນຊິເນລຶງກະຈາຈອງນາມະຊິດໍຈອງດີອະຊິນີ້ເວນພິເຍຈອງໂຕໄປມາຈາຍັນນາວຊົງອະຈັນຍາຈາລີດຽງແກດູອະຈັນຍາດີອະຕາຍຕະຖານເມຍາຊິສັດນະຄູເນ ဒီဇင်မာလာ၃ရက်နေ့နေ့လယ်တွင်ရန်ကုန်ကောလိပ်မှចောင်းသားကြီးစက်တအူးတို့သည်ရွှေဒီဂုံဂုံတော်ပေါ်စနေတောင်းတွင်တက္ကသိုလ်ចောင်းကိုတပိတ်မှောက်ရဲအတွက်လှုပ်ဝက်စီဝေးတိုင်ပင်ကြသည်အဆိုပါចောင်းသားစက်တအူးမှာကိုပါဦးဘီရဲ့အထက်တန်းကိုဖိုးကွန်ဘီရဲ့စီအထက်တန်းကိုပါရှင်ဘီရဲ့စီအထက်တန်း ကိုထွန်ဝင်းIA ထက်တန်းကိုသိမ့်ဖေIA ထက်တန်းကိုညီပေBSC ထက်တန်းကိုအေးBA ထက်တန်းကိုလတင်းBA ထက်တန်းကိုအောင်တင်းIA ထက်တန်းကိုပါခင်IA ထက်တန်းတို့ဖြစ်သည်ဒီကောလိပ်ကျောင်းသားကြီးစက်တအူးတို့သည်နှစ်နိုင်နေပါကြအောင်အဖက်ဖက်မှလေးနှစ်စွာစင်ကျင်စဉ်းစားပြီးနောက်အမိနိုင်ငံရေးဂုဏ်သိက္ခာကိုကတင်ရေးအတွက်ကောလိပ်ကျောင်းများကိုသိမ့်မှောက်ရန်ဆုံးဖြတ်လိုက်ကြသည် ချင်းကဲ့သို့ဤကိစ္စကိုမိကဲ့သို့အထမြောက်အောင်ရန်ကျွလောက်ကြမည်ဟုတိုင်ပင်နှီးနှောကြပေလျင်နံပါတ်၁တခြားចောင်းသားများမလိုက်တော်လဲထိုးဆက်တဲ့ဥတို့သည်ចောင်းကိုမပြတ်မကွက်တပိတ်မောက်ပေးလျင်တိုင်းပြည်စုပူထကြွနှုံးကြလာစေရန်လှဲ့လဲ၍တရားဟောရန်နံပါတ်၂ဒီဇင်မာလ၄ရက်နေ့၌ပဟန်ဦးအရိယာចောင်းတိုက်တွင် ကောလိပ်ကျောင်းသားအစီအွေခေါ်ယူ၍အကျိုးအကြောင်းပြောပြရန်တို့ဆုံးဖြတ်ကြလေသည်ခေါင်းဆောင်စတဲ့ဦးတို့သည်ရင်းကိစ္စနှင့်ပတ်သက်၍တစုံတရာအပြည့်ရှိရရှိကတုံးနှင့်တူအကူအညီပြု၍စိုးတူကောင်းတူနောက်မဆုတ်ပဲဆက်လက်ဆောင်ရွက်ရန်တစ္ဆာပြုကြလေသည်တစ္ဆာပြုချက်များကိုအင်္ဂလိပ်ဘာသာဖြင့်စာရွက်သုံးရွက်ပေါ်တွင်ရေး၍စက်တအူးလုံးလက်မှတ်ရေးထိုးကြသည်ရင်းတစ္ဆာပြုချက်မြန်မာဘာသာပြန်မှ
Changgong University, the Bay Mao Lo Shao Muji Dwen, Uzi Ugai Bujami, Kongzong Ya Pieti. The Dodo Uzi Sangre Jami Lo Shao Mudi, Akaye, Ami Mumia Shibe, Chucho Dain Ba Kedo, the Dodo Alongdi, Georgian Shen Yenjin Aye, the Adu Shen Amya, Tanjang Kan Yue Yeti Jayan, the Sao Muga, a Daitan Buba E. ကောင်းဆောင်စတဲ့ဦးတို့သည်ကျောင်းသူပြန်လဲရောက်ရှိလာပြီနောက်ကောလိပ်မရက်စလုံးနောက်တစ်နေ့တွင်အစီဝေးပြုလုပ်ရန်လိုဝတ်စာစီဝေးစီယုံကြလေသည်ကျောင်းသားကြီးများ၏လိုဝတ်စာလှူရှားနေပုံကိုအခြားကျောင်းသားများကလည်းရိပ်မိတန်တလောက်ရိပ်မိကြလေသည်ယူနီဗာစီတီအုပ်ဂရေကိုတရားမီလုံကကန့်ကွက်နေပါလျက်အစိုးရက ပမာမခန့်ပြုသည့်အတွက်တပိတ်မောက်ရန်ကြံစီကြသည်ဟူ၍အချင်းချင်းတည်နာလည်နေခဲ့ကြသည်ဒီဇင်မာလ၄ရက်နေ့နံနက်ပိုင်းတွင်ရန်ကုန်ကောလိပ်နှင့်မြူးတတန်ကောလိပ်ကျောင်းသားများ၏စကားအခြေအတင်ပြောပွဲအပြီးညနေ၃နာရီမိနစ်30ရင်ဗဟန်းရက်ဥရိယာကျောင်းသားတို့ကျောင်းသားများစီဝေးဆက်လက်တက်ရောက်ရန်ဖိတ်ကြားကြလေသည်ထို့နှင့်ညနေ၃နာရီခွဲတွင်ကောလိပ်နှစ်ရက်လုံးမှကျောင်းသားပေါင်း600ခန့် Suwe Yaushi Lajadi, Yangon Kolema, Gansan Satu Ne, Jangamia, Yutatan Kolema,
Kukuja, Kumye, Kukula, Sashi do, Kansam Yane, Jangam Ya, Tayala Chadi, Siri, Yangon Kole, Ayasi, Audama, Ula Sego, Okata, Tim Yawi, Kuba Uga, Siri Koya, Jang Yago, a Jedawin, Shinlin Yopiadi. To now, Colonia Saloma, Jangam Yadi, the Vimari Kesago, Pimjin Tantan, Swinwe Jadi, Yusa Mimugule, Colonia Loma, Jangam Yaga, Tempiala Jadi. Swinwe Nayare. Tuckle Ugrego, Taipia Ye Dwa, the Vaymao Yanguga, Yuya Apia the Wall to Chai, Toyare, Namate, Tuckle Ugrego, Pinsen Bayan, Bayan Canton, Shout Tai, Laliote Mabu the Mia, the Vaymao Yane, Namane, Matina Mumiago, Titia Yau Piati and Napier, the Vaymao Bima, Lulaja, Tansu Lua, Tianhudo, Nilan Naya, Gole Jalidi, Tujao, Yenke Sago, Sana Mesana Kayuyan, Siman Jadi. Sanam Yumi, Shondo Bama, Nido Padu, Mapaupian, Light Bayan, Nauna Pagadi Vijadi. To now, Saname Sampia Yare, Uzwa the Bay Maupi, Nama Lulaja Nyago, a Yeso Dor, Downsula, Dayan Pama, and Ayashi Dedi. To Zenkaga, Kubuchane, a child counts on Yama, Mesana Shonjadole, the Bay Mau Lushamu de Shalone, a muta Pinyai, Kis in the Shalondre, Mapau Mapian, Light Bakke Jadi. Jensi Wima Namate, the Tanguya Nasep Yene, Dizimala Konea in Ganere, Yamananga Dudia Bianca, Yangon Golido, Yau Labi, Yamananga Dre Yangon Tagado, Pulajau, Jinyadoka Golejau Najaushi, Jauna Jimyati, Mimiru Sao Miago, Bayui, Yangon Tagado, the Bay Maupi, who, O Hika, Jau Miama Tolaya Namane, the Bay Maupi Ma, to Tug. Yango Tagado Ubredi Yamamia Tadampinya, Tinjaye Dread, Nina out Choche de Urimia Piwe, Jenago Pubian Bia, Ingle Bureaucrat Soyado Yesuya Namato, Pubian Bian, Downsudo, Atamiago, Pubian Yue Mabedania Galapalo, Jampian Yue Matanya, Sompia Tamiago, Chamajadi Topie, the Waymau Gaisane Patayue, Gaisa Wawago, Sangue Dwaye, Jang the Jama, Guzalemia, Bawendi. Comedy, Council of 26 Go, Vete Kanaga, Dawa Jaja, Hue a lady. She Nasatau Comedy Luga Satin Usangedo, Jangaji Satau Bawe, Yangon Golema, Gulase, Uri Pinya, Gubate, Uri Pinya, Gusuwe, Be a Tata, Gutumpe, I a Tata, Gubahe, Be it. Kolupe Way, B.A. Tata Kubajo, I.A. Tata Mr. N.C. Singh, B.A. Tata Mr. Imam Singh, B.A. Tata Justin Gole, Yudhan Gole Ma Gumye, Gumya Gumya, B.S. Tata Kukuja, B.A. Alden Kukula, B.A. Tata Kumango, B.A. Tata Mr. Bostu Piti Satin the Bay Mauchi. Jangna Miadi, University Ubri ne to Uriya di Taumi, Jangna, Takadu, Jangjigua, the Bay Maujaya, Sompia di Sudo, the Zondiawi Dream Bijaya, Yangon Gole Jaoji, Mr. Madru Handaga, Tishi, Dualidi. Jaoji, the Rinali Yaji, Jang Siamia, Ayashimia, Miba Miama the Saint, Jangna Mia, the Bay Mamao, Chalidi. Soya Muram Chidi. Jangna Mibaru ah. Dadamina the Bay Malie, the new Loma, Topi Kayami who chain chowdi. Jangojine, Siamiba Miaga, the Bay Mamma Piao, Piani di Dreamiago, Chachin Jadi Yawi, the Taunia Shisanaku, the Zamola Bijo Seye, the Tanguya Nase, Dizimala Naya, Nile Nanayue, Kuba U A Night, a Siwi Diloka. Jang Daji Sata Udi, Mula the Matado, Dizimala Kone and Ego, Masando Way, Shene, Dizimala Nayani, the Zamon Labijo, Sayan Naipin, the Rain Marian, Sompia Jadi. To now Ninidwe, the Han Shui Jin Yet, Jang Night, Dindia's Jang Night. Jai Jangza, Yangon Tugadu, Jangon Golene, Yudan Golema, Jang Dangas Jodi, Sue Billy. Yamiji Mahandai Urine, to Uriya, Punlemi, Takadu, Jangdojigo, Starting, the Bay Mauke Jadi.
သပိတ်မောက်စင်မြင်ကွင်းနဲ့ကျောင်းသားတို့ခိုင်မာသောစိတ်ဓာတ်ကျောင်းသားများထို့သို့သပိတ်မောက်ခြင်းမှာဆက်လက်ပညာသင်ရန်ပြင်းရည်၍မဟုတ်မမပြည်နှင့်မမအမျိုးသားအနာဂတ်ကောင်းစားရေးအတွက်၎င်းတို့ပညာသင်ကြားရေးနှင့်နောင်ရေးကိုဆုံးရှုံးခံကာအနစ်နာခံကာထွက်လာခဲ့ခြင်းဖြစ်သည်။အင်္ဂလိပ်ဘျူရိုကရက်နယ်ချဲ့အစိုးရကစီမံလုပ်ကိုင်သည့်၍၎င်းမတရားဖိနှိပ်မှုများကို၎င်းငုံမခံဘဲထိထိရောက်ရောက်တုံ့ပြန်တိုက်ခိုက်ခြင်းဖြစ်သည်။အင်္ဂလိပ်အစိုးရကိုကြီးကျယ်သောပထမဦးဆုံးစန့်ကျင်မှုကြီးဖြစ်သည်။ကမာရီအထက်တန်းပညာမတက်လျင်တိုးတက်မှုမရှိတိုးတက်မှုမရှိလျင်သူ့ကျွန်းသူ့လက်အောက်တွင်သူတို့လုံးသမျှငုတ်ခံကကမာရီကအယူဆသူတို့ကအစီနှစ်ကိုထားဝစဉ်သုံးဆွဲသွားရန်ဖြစ်သည်ပညာမတက်လျင်အောက်တန်းစားအလောက်ကိုင်းနှစ်သာရောင်ရဲတင့်တိမ်ပြီးသူတို့အုတ်ချုပ်ရေးဝင်ရောက်မစွတ်ဖွဲ့နိုင်ချေပညာမတက်၍တိုးတက်မှုမရှိလျင်သူတို့လက်အောက်ကျွန်းတပေါင်းမှဘယ်တော့မှကြိုးစားတော့မည်မဟုတ်ပေကျောင်းသားတို့တရလုံးအိမ်မပြန်တော့ပဲဗဟန်းရွှေကျင်ကျောင်းတိုင်းနဲ့ဥရိယကျောင်းတိုင်းအတွင်းရှိဇယများတွင်တပိတ်မောက်စခန်းများပြုလုပ်နေထိုင်ကြသည်ကျောင်းသားများတပိတ်မောက်ဒီကိုကြားသိလျင်ဒါကြားသိခြင်းဆရာကြီးဥပနဲ့ဥပလိုင်တို့ကပထမအကြိမ်တပိတ်မမောက်ရန်ပြောဆိုသည်ကျောင်းသားများလက်သင့်မခံ၍ပြန်သွားကြသည်နောက်တစ်ကြိမ်တွင်ဆရာကြီးမဟန္တာနှင့်ဥမြင့်မင်းတိုင်မင်ခန့်အမတ်တို့လာရောက်ပြီးအမျိုးမျိုးအဖုံဖုံသွေးဆောင်ခုံငင်ကြသည်အများစုကခေါင်းဆောင်တင်မြောက်ထားသောဥက္ကဋ္ဌကိုပါဦးနှင့်ကိုမြင့်တို့ကမကျေနပ်သည့်အချက်များကိုပြောပြတော်လဲဆရာမဟန္တာကလက်မခံဘဲသွေးဆောင်ခုံငင်လျက်ပင်ရှိသည်ထို့အခါကိုဖိတ်သိန်းကရင်ကျေးသည့်ဆိုသောဆရာကြီးတို့၏အင်္ဂလိပ်ပြည်နှင့်အနောက်တိုင်းပြည်များတွင်ပြည်သူများသဘောမတူသည့်ဥရေများကိုဥရေပြုအဖွဲ့ကအတိပြုပါသလားမေးရာဆရာကြီးမဟန္တာကမပြုကြောင်းပြန်ဖြေ၏တို့ဖြစ်လျင်ကျွန်တော်တို့မနှိမ့်မြို့သောယူနီဗာစီတီအဥပဒေကိုဆရာကြီးတို့အင်္ဂလိပ်ဆိုရသည့်အတိပြု၍တုံးဆွဲစေခြင်းမှာငင်ကြေးပါသလားတရားပါသလားကျွန်တော်တို့ကလက်အောက်ခံနိုင်ငံသားတွေမို့ဒိန်းတို့စီမှာထင်သလိုလုံညီဆိုသောသဘောနဲ့လုပ်ပါသလားခုမေးရဆရာဟန်တာမိသူမျှမဖြေနိုင်ပဲအာရော့ကထွက်ခွာသွား၏ကိုလိုနီခေဥတွင်ပထမဦးဆုံးပေါ်ပေါက်ခဲ့သောတပိတ်ဖြစ်၍စိတ်တက်ရေးရာအရာကြန့်ခိုင်မှုမရှိပဲစီကံပတ်လဲယော့တိယော့ရဲ့စီယုံမှု၌လဲပယ်ပြတ်လိမ့်မည်ဟုကြဆစရာရှိသည်သို့သောကျောင်းသားတပိတ်ကထို့သို့မဟုတ်တပိတ်မောက်ကျောင်းသားများ၏ကြေညာချက်ကိုကြည့်လျင်ကျွန်တော်တို့သည်အတိုင်းမြေလုံးကျွန်းတွင်းကမြေတိအခါမှမလွတ်ကင်းစေသည့်ယူရိုကရက်၏သိပ်ပံကြောင်းဥပဒေကိုထုတ်ချေဖျက်ဆီးရန်နှင့်ခုခံခြင်းမှတပါတခြားသောနည်းဖြင့်တိုင်းပြည်ကိုကယ်ဆယ်ဖို့ရာနည်းလမ်းမရှိဟုယုံကြည်ပါသည်ကျွန်တော်တို့သည်ဂုံတရေစောင့်ရှောက်သည့်ကျောင်းသားများဖြစ်သည့်အားလျော်စွာတကယ့်အရေးကြုံလာလျင်တိုင်းပြည်အတွက်အသက်ဆွံ့ရန်အသင့်ရှိကြပါသည်ကျွန်တော်တို့ခုခံတိုက်ခတ်ရင်သာတည်ပါစေနောက်ဆုံးအထိခုခံပါမည်ဟုစိတ်ပိုင်းဖြတ်ထားသူများဖြစ်ပါသည်ကပိတ်မောက်ကျောင်းသားကိုပါဦးကပြုလူကစီဆိုရသည်မမလူမျိုးများကိုဘယ်တော့အခါအလျှော့ပေးဘူးပါတည်းဘယ်တော့မှမပေးပါဘယ်နဲ့ရောအခါမှလည်းပေးလိမ့်မည်မဟုတ်ကျွန်တော်တို့ကိုစူပူသောလူယူတစုဟုအယူရှိကြသည်နှစ်ချက်တို့သည်ကျွန်တော်တို့ကိုအသက်မရှိသောတစ်တုံးများဟုအောက်မေ့ကြသည်ကျွန်တော်တို့ပြောတာတွေဘာမှအလေးမပြုဂရုမပြုသည့်အပြင်ဒီဇင်ဘာ23ရက်တွင်ကျောင်းပြန်မတက်သောအခါကျောင်းသားအလုံးကိုထုတ်ပြစ်မည်ဟုချိန်ချောက်ပါသေးသည်ကျောင်းသားများကျောင်းပြန်ဝင်၍ဥပဒေကိုဖျက်ရန်စူးစမ်းအပ်သည်ဆိုသောအယူအဆလက်ခံသူတို့မှရိပ်မိကြဟန်မတူသေးပေအကျိုးအကြောင်းပြသ၍ပြောဆိုတောင်းပန်လျင်လည်းအရေးမယူအလွန်နှောင့်နှေးစွာအချိန်ဆွဲထားတတ်သည်မည်သည့်အခါမှပြီးဆုံးအောင်မလုပ်ဟိုဟိုတီတီပြောဆို၍တဲ့ဥတလုံးကွာလှုပ်ထားခြင်းသာဖြစ်ချေ၏စဉ်းစားလျက်ရှိသေးသည်ဆိုသောစကားကိုအမြဲသုံးလျက်ရှိသည်အာယလန်အုပ်ချုပ်ရေးနှင့်ပတ်သက်၍လွန်ခဲ့သောနှစ်ပေါင်း300မှယခုထိစဉ်းစားလျက်ရှိသည်အိန္ဒိယရေးနှင့်ပတ်သက်၍အနှစ်30ကျော်ယခုထိစဉ်းစားလျက်ရှိသည်ရွှေဒဂုံဖျားမြေကိုခံတက်ကုတ်ထားရာပြောင်းရွှေ့ရန်ယခုတိုင်စဉ်းစားလျက်ရှိသည်
ဒီလိုကိုထောက်တော့တက္ကသိုလ်ဥပဒေကျမ်းပြင်ဆင်ရေးကိစ္စမှာလည်းတေကံမုတ်ချအဆုံးမရှိသလောက်စဉ်းစားအောင်မြင်မှာမြေကြီးလက်ခံမလွဲဖြစ်တော်သည်။ဘဝံဒီအနေနဲ့ပမာတပီလုံးကအလီလီအလာလာများစွာဥပဒေကိုဖျက်ရန်စူးစမ်းခဲ့ကြသည်မဟုတ်ပါလော။နားထောင်ပါဤလော။အရေးယူပါဤလော။ဤကဲ့သို့ထမြပြတာသောအမြင်များကြောင့်ကျောင်းသားတပိတ်သည်လူထုဤအပေးမှုကိုရရှိခဲ့သည်။ เจ้าหน้าดูเตียวเอ็มเปียโนเวทะเบ้หมอกจายาชังกงมิ้วผ่าอะปองเนเอ็มเปียเอ็งซาเจ้าหน้าเมียตีเซียนมอตอร์การ์เนตะมิ้วลงเล่เล่จิญญาอิเต็งจีเซเซดูเซดาเมียเนมิ้วยอเนบาปิตูโรกาซันซีงะเป้งะชอกมาซาหวยงวยจุยบามะจันอกุญีเป้จาอิเจ้าหน้าเมียตั่วพ้องจีเมียกะญาร้วนจิงเอ่ยยากาออนทุบเป้อิ မျိုးမိမျိုးဖားနဲ့လူကြီးများကစာအုပ်မှုရာပို့ပေး၏အထူးသဖြင့်တိန်ကြီးစီမြမအဟိတကုမာရီအသင်မှကွန်ရွယ်ကြီးတော်တော်သိန်းသည်အလုံးစိတ်အားထက်သန်သောသူကိုယ်တိုင်စော်အော်၍စံအိတ်စီဘုံတို့ကိုလက်တွန်းလက်တွန်းလဲပေါ်အထိတင်ပေးသည်တို့ပမာကျောင်းသားတွေထွက်လာကုန်ကြပြီတားမြေကျူးကိုသာသည်တဲဘူးဆောင်ရွက်မည်ဘာစတီဘာစတီသဘိတ်မှောက်သဘိတ်မှောက် ရန်ကုန်မှာတိုင်းရောက်ကြဟဲ့လို့မခန့်ခြင်းရှာဘွိုက်ကောက်သားတွေမှဖြစ်စွန်စားကာယုံညာတန်ခဲ့သမို့ဤကဲ့သို့ရန်ကုန်မြို့နယူပါမှာပုံနေတိုင်းမှာရိုင်းနှိပ်ပေးသည့်ပိုစတာများကိုလမ်းချကြီးများတွင်ကပ်၍လက်ကောင်းအချို့တောင်သားများကကျောင်းသားတွေတပိတ်မောက်ကြပါအမျိုးသားပညာရေးကိုအားပေးကြပါဟူသောပိုစတာများလက်ယူကတည့်ရတည့်ရထားစီကြသည် တဲ့ရထားပေါ်ရောက်မှပူစတာများကိုဖျောက်ဝေကြသည်။တင်ကြီးစေးမှဥမောင်ကလေးဒေါ်သိန်းတို့ကဥဆောင်၍ဈေးသူဈေးသားများကငပိကျော်ဂွေတိများကိုတပိတ်စခန်းသို့ပို့ကြလေသည်။ဗဟန်ရက်ကွက်မှာကြက်ပြံမကြစီကားသောရွှေမြူလေးဖြစ်လာခဲ့ပေသည်။ဂျာနာကောင်းဆောင်ဥပဝီဂျပန်မှုကြောင့်တပိတ်မှာတဆင့်တက်လာနိုင်ပေသည်။ညူပါမတင်းစာအက်ဒီတာဥပလိုင်းလက်ပရန်ဥလူကြီး ဥထွန်းသန်းစာသောမြန်မာသတင်းစာဆရာများနှင့်ပူးပေါင်း၍တပိတ်မောက်ကျောင်းသားကောင်စီအဖွဲ့ယုံတီရှိရာဗဟန်စရက်စာမျက်နှာတွင် University တပိတ်မောက်ကျောင်းသားများအဖွဲ့ပြန်ကြားရေးဌာနဟူသောစက္ကူဆိုင်ဘုတ်တစ်ချက်ကိုထိတ်ဆွဲထားသည်တပိတ်မောက်ကောင်စီပြန်ကြားရေးဌာနဖွင့်၍မြူပါမာသတင်းစာရန်ကုန်ထိုင်းသတင်းစာရန်ကုန်ကိစ္စသတင်းစာတွင်တပိတ်မောက်သတင်းနှင့်အခမ်းများပါရှိလာရာအင်္ဂလိပ်စာတမ်းမှာကျောင်းသားများ၏ရေးသားကို အော်ချီချူမစုံဖြစ်သည်စိန်ပေါ်ဟိုက်စကူကျောင်းများပါဝင်လာခြင်းရန်ကုန်ကောလိပ်နောင်တော်ကြီးများသည်ယူနီဘာစီတီအုပ်ဂရေကိုတပိတ်မောက်လိုက်သောသတင်းသည်တမဟုတ်ချင်းစိန်ပေါ်ကျောင်းသို့သတင်းရောက်ရှိလာသည်သူကကိုတင့်သည်ကိုမမကိုလေးမောင်တို့နှင့်တွားရောက်တိုင်းပင်ကကျောင်းအိတ်ကျောင်းစားအားလုံးအင်ဂျီနှစ်ထဲလုံးကြီးနှစ်ထဲစီယူ၍ကျောင်းဂိတ်ပေါက်မှတဆင့်ရွှေတဂုံဖျားသို့ခြိတက်ရန် ပြင်ဆင်ကြသည်။၆ရက်၁၂လတထောင်၉၂၉ခုနှစ်တွင်မောင်ကူမာရီစုလီဖျားလက်မှတရက်ခုနှစ်ပင်လမ်းတိုင်းဗဟန်လက်မကြီးမှရွှေဂုံစီရီတော်သို့နှစ်ယောက်တွဲခြိတက်ကြသည်။ထို့နောက်စိန်ဘောကျောင်းသားတရ၅၀ကျော်သည်ဓမ္မတုခကျောင်းသားရှိဦးနာဂင်ဒကျောင်းသို့ဝင်ကြလေသည်။ကျောင်းသားကြီးများနောင်တော်ကြီးများနှင့်ပြောဆိုဆွေးနွေးဩဝါဒခံယူကြသည်။စိန်ဘောကျောင်းသားကိုတင့်ကောင်းဆောင်နှင့်အကျိုးဆောင်အဖွဲ့ဝင်များကိုမောင်ကြီးကိုနီကိုလေးမအားပေးကြသူများစောခွန်တိုင်းကျိုင်းတုံစောဝါသာစောပုံးလူကျိုင်းတုံစောဝါသာခဏတန်းဆယ်တန်းကျောင်းသားများလိုက်ပါတပိတ်မောက်ချင်းကောလိပ်ကျောင်းနှစ်ကျောင်းမှကျောင်းသားများ၏တပိတ်ကိုမြန်မာတိုင်းနိုင်ငံလုံးရှိ high school ခဏတန်းဆယ်တန်းကျောင်းသားများကသူတို့ကျောင်းများကိုတပိတ်မောက်၍ထွက်လာကြသည်သူတို့ယူဆမှာ university အုပ်ဂရေသည် ကောလိပ်ကျောင်းများသို့ရောက်လာပြီးကျောင်းသားကြီးများကိုမြည်တုံးများထိခိုက်เสียမှရှိပေ။သူကျောင်းသားကြီးတို့၏တပိတ်မှောက်ခြင်းသည်သူတို့ကျောင်းသားငယ်များနှင့်တကွနောင်လာနောက်သားပမာများအဖို့သာဖြစ်၏။သူတို့သည်ဝင်ရောက်ကူညီရန်ဝတ္တရားရှိသည်။သူတို့ယူဆသည်မှာမှန်သည်။ရန်ကုန်ကောလိပ်နှင့် UDT ကောလိပ်ကျောင်းသားကြီးများအဖို့ဆိုလျှင် Universityဥပဒေသည်များစွာထိခိုက်เสียမှရှိ။BABSC ကိုဝိစာထက်တန်းကျောင်းသားကြီးများအတွက်စာမုပ်ဝဲကျင့်ပါရန် 3လတာလိုတော့သည်။စာမုပ်ဝဲအောင်လျင်သူတို့ပညာသင်ကြားရေးပြီးတော်မူ
အခြားကျောင်းသားကြီးများအတွက်လည်းရန်ကုန်တက္ကသိုလ်အဥပဒေအတည်ဖြစ်တော်လဲ၎င်းဥပဒေ၎င်းတက္ကသိုလ်ဥပဒေတွင်ပါဝင်သောကျထမ်းချက်များကိုရုတ်တရက်တကယ်တမ်းမဆောင်ရွက်နိုင်သေးပေကောလိပ်ကျောင်းတစ်ကျောင်းတည်းရှိရမည်ဟုဆိုရရင်ယူတတန်ကောလိပ်ကျောင်းကိုဖျက်ပြစ်ရန်နှင့်အလုံးသောကောလိပ်ကျောင်းသားများကျောင်းအိမ်ကျောင်းသားအဖြစ်နေနိုင်ရန်အဆောက်အအုံဆောက်လုပ်ရန်အလွယ်တကူမပေးနိုင်သေးပေအနည်းဆုံး၅နှစ်လောက်ကြာအောင်မည်ဖြစ်သည်ထို့အခါကောလိပ်ကျောင်းများတွင်အောင်ဆုံးတန်းဖြစ်သည့်သိပ်ပံအောက်တန်းကျောင်းသားများမှနောက်၃နှစ်တွင်ဝိဇ္ဇာတန်းကိုအောင်ကြတော်မည်High school final call ဆက်ရအောင်၍အင်္ဂလိပ်ဘာသာနှင့်တခြားဘာသာရပ်တွင်ထူးချွန်စွာအောင်မြင်ရမည်ဆိုသောပြဋ္ဌာန်းချက်ဆက်ရန်တည်အောင်ပြီးကောလိပ်ပြင်ဆင်မှုအတန်းတွင်တနစ်နေရမည်ဆိုသောပြဋ္ဌာန်းချက်တို့မှာတပိတ်မောင်ကျောင်းသားကြီးများကိုလုံးဝမထိခိုက်ပေတပိတ်မောင်ကျောင်းသားကြီးများမှာတကယ့်အမျိုးချစ်စိတ်နှင့်တိုင်းပြည်လူမျိုးအတွက်သူတို့ပညာရေးနှင့်သူတို့ပညာသင်ကြားရေးနှင့်နောက်ရေးကိုပါအနစ်နာခံကြသည်မှာရုံမားစရာမရှိပေသူတို့တပိတ်မောက်လိုက်၍ဗမာအများကြီးစိတ်ထဲတွင်ကိန်းအောင်နေသောမျိုးချစ်စိတ်တတ်များအုံကြွပေါက်ကွဲလာပြီးတပြီလုံးနိုင်ငံရေးနှိုးချမှုဖြစ်လာကအင်္ဂလိပ်အစိုးရလုပ်သည်မှခေါင်းငုံမခံတော့ပေဤသို့စိန်ပေါ်စိန်ကျွန်းမတ္တရစသောယောက်ျားလေးထက်တန်းကျောင်းမှကျောင်းသားများစိန်မေရီအေဘီယံမိန်ကလေးကျောင်းမှကျောင်းသူများပါဝင်လာကြ၍တပိတ်စခန်းတွင်အင်အားပုံမှုကြီးထွားလာသည်တပိတ်စခန်းတွင်ယောက်ျားလေးညာအိတ်2000ကျော်ရှိလာသည်ကျောင်းသူများမှတပိတ်မောက်ရာတွင်ပါဝင်တော်လဲတပိတ်စခန်းတွင်လာမနေပေထို့အတူမန္တလေးမော်လမြိုင်ပသိမ်ပြည်စသည့်အမျိုးမျိုးမှအင်္ဂလိပ်ကျောင်းသားများလည်းလိုက်၍တပိတ်မောက်ကြလေသည်မန္တလေးမြို့တပိတ်မန္တလေးတပိတ်ကိုဒီဇင်ဘာလ10ရက်နေ့မှစ၍မောင်ပတောင်နောင်တခင်ပတောင်ခေါင်းဆောင်၍ကျောင်းသားများတပိတ်မောက်စီရန်လိုက်လံစည်းရုံးလှုံ့ဆော်၍တက်ကြွစွာဆောင်ရွက်ခဲ့သည်။တပိတ်မောင်ကျောင်းသားများသည်မန္တလေးမြို့တွင်လှည့်လည်စဉ်ရာဇဝဝန်မတ်တော်နယ်နှင့်တွေ့ဆုံခဲ့သည်။ကျောင်းသားများကိုမြို့သူခေါင်းဆောင်တနည်းဖုမတ်တော်နယ်ကအင်္ဂလိပ်လူမေယာခေါင်းဆောင်မောင်ပတောင်က Everybody is the leader of himself လူတိုင်းကိုယ့်ကိုယ်ကိုခေါင်းဆောင်နေကြတာပဲလို့အင်္ဂလိပ်လူပြန်ပြောလိုက်တော့အခါရာဇဝဝန်မတ်တော်နယ်ကမတတ်နိုင်ပဲပြန်သွားသည်။မန္တလေးတပိတ်မောင်ကျောင်းသားကိုစလေများထဲမှ၅ဦးကိုရွေးချယ်၍ရန်ကုန်မြို့၌ကျင်းပသည့်ဗမာနိုင်ငံလုံးဆိုင်ရာတပိတ်ကျောင်းသားများကိုစလေအစည်းအဝေးသို့ဆက်လွတ်ခဲ့သည်။၎င်းတို့မှာနံပါတ်၁မောင်ပတောင်နောင်တခင်ပတောင်စေတန်းကျောင်းသားမန္တလေးဗုဒ္ဓဘာသာသာသနာနုကဟအထက်တန်းကျောင်းနံပါတ်၂မောင်ကျော်ဝင်းစိန့်ပီတာကျောင်းနံပါတ်၃မောင်ဖွင့်သိန့်နောင်ရှိနေနံပါတ်၄မောင်ချုံမောင်နောင်အမျိုးသားကျောင်းဆရာနံပါတ်၅မောင်ပါသည်နောင်ဒါရခိဗန္ဒာယေးဝင်ကြီးတို့ဖြစ်သည်ထို့နောက်မြန်မာနိုင်ငံတဝန်းလုံးရှိအင်္ဂလိပ်မြန်မာနှစ်ဘာသာကျောင်းများအလုံးလိုက်၍တပိတ်မောက်ကြသည်ဖြင့်တနင်္ဂနွေလုံးတိမ့်တိမ့်တုံသွားသည်တပိတ်စခန်းနေကျောင်းသားအရေအတွက်အများပြလာပြီဖြစ်သည်တပိတ်အချိန်တက်လာခြင်း1920ခုနှစ်ဒီဇင်ဘာလ20ရက်နေ့တွင်မမတပီလုံးတပိတ်မောက်ကျောင်းသားများတပိတ်စိတ်ထိတ်တန်းရောက်နေသောအချိန်ပင်ဖြစ်သည်။ထိုနှစ်နဲ့နှစ်တွင်ဘီလက်အောက်ပါတီမန်လေးပါပါတီဝင်အမတ်ခါနယ်ဝက်ချ်ဝုနှင့်ဇနီးတို့သည်ရွှေဒဂုံစည်းတော်ချင်း၌ဗုဒ္ဓဘာသာဝင်များကဲ့သို့ဖက်နှက်ချွေ၍တပိတ်မောက်ကျောင်းသားများရှိရာတပိတ်စခန်းသို့သွားရောက်ခဲ့သည်။၎င်းတို့ဇနီးမောင်နှံသည်ကျောင်းသားများနှင့်အတူဥလဖေဥသွင်ရွှေကောင်ကိုပကလူကြီးဥကုတ်ကြီးဥငယ်တော်တော်စုစိတ်မီရီကျောင်းသူမဆီဆရာမတော်စီဥသိမ်းမောင်စသောပုဂ္ဂိုလ်များနဲ့အမတ်တရဓာတ်ပုံရိုက်သွားသည်တပိတ်မောက်ကျောင်းသားခေါင်းဆောင်များကအိန္ဒိယကွန်ဂရက်အသင်းခေါင်းဆောင်မစ္စတာအေဘတ်ထရတ်နှင့်လည်းအနာဂတ်သခင်ပညာရေးအတွက်ဆွေးနွေးခဲ့သည်တပိတ်စခန်းတီယာဗဟန်းစရက်ကလေးတွင်အခန်း၃ခန်းရှိသည်။ရှေ့ဆုံးခန်းကိုအခန်းဖြစ်၎င်း၊တန်ခန်းကိုလူနေခန်းဖြစ်၎င်းသုံးဆွဲခဲ့သည်။ဘုန်းကြီးကျောင်းများဆွန့်ထားသောထန်းစပွဲဝိုင်းကြီးပေါ်တွင်တပိတ်ကိစ္စဆောင်ရွက်ဖွဲ့ရာဆရွက်ဆရမ်းများကိုရေးသားကြသည်။မြန်မာသတင်းစာများကိုအခမဲ့ရသည်။အင်္ဂလိပ်သတင်းစာများကိုဝယ်ယူကြရသည်။အင်္ဂလိပ်သတင်းစာများတွင်တပိတ်မောက်ကျောင်းသားများအကြောင်းပုတ်ခတ်ရေးသားခဲ့သည့်သတင်းပါလာလျင်ခေါင်းဆောင်ဥက္ကဋ္ဌကိုပါဦးကသတင်းစာပါစာမျက်နှာပေါ်တွင်ဖနှောင်းနှင့်ပေါက်လီရှိသည်တပိတ်မောက်ကျောင်းသားများသည်စာသင်ခန်းတွင်မတင်ကြားနိုင်သောလူမှုဝိဇ္ဇာပညာရပ်များကိုလေ့လာစီးပူးခွင့်ရခဲ့သည်နယူဘာမာသတင်းစာတိုက် YMB အသင်းတို့မှစာအုပ်အမျိုးမျိုးတည်ယူကဖတ်ချင်းဖြင့်ဗဟုသုတရခဲ့သည်
ညာချိန်တွင်ဖျောင်းနိုင်မိထွန်း၍အမှုဆောင်များအစည်းအဝေးပြုလုပ်သည်တောင်းဆိုချက်ပေးပို့ခြင်းနှင့်ကြောင်းမတက်ရန်ဆုံးဖြတ်ခြင်းဒီဇင်ဘာလ18ရက်မှ19ရက်နေ့တွင်တပိတ်ကျောင်းသားအဖွဲ့ကဒီဇင်ဘာလ4ရက်နေ့အစည်းအဝေးဆုံးဖြတ်ချက်နှင့်အရာအချက်16ချက်ပါတောင်းဆိုချက်စာတစ်စောင်ကိုဒုတိယဘယင်ခံတန်သို့ပို့လိုက်ရာအောက်ပါအတိုင်းဖြစ်သည်နံပါတ်1တက္ကသိုလ်ကျောင်းသားကျောင်းသူများအလုံးကျောင်းအိတ်ကျောင်းစာဖြစ်ရမည်ဟုသတ်မှတ်ထားသည့်အတွက်စင်ရဲသောကျောင်းသားများအတွက်ခက်ခဲဖြစ်သဖြင့်ထိုအချက်ကိုပယ်ဖြတ်ရန်နံပါတ်2တက္ကသိုလ်ကျောင်းနေခွင့်ရရှိနိုင်ရန်အင်္ဂလိပ်ဘာသာနှင့်တခြားဘာသာရပ်ထူးချွန်စွာတက်ရောက်ရမည်ဟုသောအချက်မှာအင်္ဂလိပ်ဘာသာသည်မိမိအမျိုးဘာသာမဟုတ်သည့်မြန်မာတိုင်းရင်းသားများနှင့်အိန္ဒိယအမျိုးသားများအတွက်ခက်ခဲမှုရှိသဖြင့်ထိုအချက်ကိုပယ်ဖြတ်ရန်နံပါတ်3တက္ကသိုလ်တွင်အကျိုးသင်တန်းတစ်နှစ်ထားရှိခြင်းမှာစာသင်နှင့်ပုံမှန်၍ဇယိတ်ပုံမှန်များပြလာမည်ဖြစ်၍ထိုအချက်ကိုပယ်ဖြတ်ရန်နံပါတ်4နှုတ်တိုက်ဆောင်မွေးထားရန်မလို၍လည်းထိုအချက်ကိုပယ်ဖြတ်ရန်နံပါတ်5ပီဘီအက်စီဂုံလူရနှင့်အောင်မှ MAMSC သင်ခွင့်ရမည်ဆိုသောအချက်ကိုပယ်ဖြတ်ရန်နံပါတ်6ကွန်ဒူရန်တင်ယူလူသူများသည်ဆောင်မိုးပွဲတစ်ချိန်တည်းသာဖြည့်ဆို့ခွင့်ပြုထားသည်မှာစက်တဲလုံးသည့်ဖြင့်ပြင်ဆင်သတ်မှတ်ရန်နံပါတ်9 IA အောင်ပြီး3နှစ်အတွင်းကွန်ဒူရန်ဖြည့်ဆို့ရမည်ဆိုသောအချက်မှာစက်တဲလုံးလာသည့်ဖြင့်ပြင်ဆင်ရန်နံပါတ်8ထူနီတူ MAMSC ကွန်ဒူရန်များအတွက်အချိန်ကန့်သက်ပေးထားခြင်းမှာလည်းမသင့်လော်၍ပယ်ဖြတ်ရန်နံပါတ်9MAMSC ခုံနူရမ်းများ၌နှစ်ကြိမ်သို့မဟုတ်နောက်မှအောင်မြင်လျင်ထိုကျောင်းသားကိုအတန်းလိုက်ခွဲကြ၍အအောင်ပေးရန်နံပါတ်30 BSC ရိုးရိုးပွဲနှင့်ခုံနူရမ်းများအတွက်အင်္ဂလိပ်စာစာစီစာကုန်းဖြည့်ရန်မလိုအပ်ဟုယူဆသည်နံပါတ်31တက္ကသိုလ်ကောင်းစီနှင့်ပါမခများအဖွဲ့တက္ကသိုလ်အုပ်ချုပ်ရေးအဖွဲ့များ၌လူမျိုးလူတန်းစားပေါင်းစုံနှင့်ကျောင်းသားကိုယ်စားလှယ်များပါဝင်နိုင်ရေးအတွက်စည်းမျဉ်းဥပဒေပြင်ဆင်ရန်နံပါတ်32အများစုဆန္ဒအရဆုံးဖြတ်ဆောင်ရွက်သည့်စနစ်ကျင့်သုံးသောအချိန်အခါမျိုးတွင်တက္ကသိုလ်ကျောင်းဆရာများခန့်အပ်ရ၌တဦးရဲသောသဘောမဖြစ်စေဘဲဆရာများအဖွဲ့ကရွေးချယ်ခံထားရန်ဒုအဓိပတိကိုစားအဓိပတိနှင့်တက္ကသိုလ်ပါမောက္ခများကိုအဓိပတိကမခန့်ဘဲပါမောက္ခအဖွဲ့ကသာရွေးကောက်တင်မြှောက်ရန်နံပါတ်33တခြားတက္ကသိုလ်များမှကဲ့သို့ဆောင်မွေးပွဲကိုအစိပ်ပိုင်းထား၍ဖြည့်ဆို့ခွင့်ရရှိရန်နံပါတ်၁၄ဥပဒေအတန်းများကိုနနက်ပိုင်းတွင်တင်ကြားရေးအတွက်စီစဉ်ပေးရန်နံပါတ်၁၅တက္ကသိုလ်ဆောင်မိုးပွဲများတွင်ပြင်ပနှင့်အလွတ်တင်ကျောင်းသားများအားဖြည့်ဆို့ခွင့်ပေးရန်နံပါတ်၁၆အထက်ပါတောင်းဆိုချက်များကိုပြည်လည်အောင်ဖြည့်ရှင်းမပေးသမျှကာလပတ်လုံးကျောင်းသားများကျောင်းပြန်တက်မည်မဟုတ်ပါကြောင်းပါဦးအမှုဆောင်အဖွဲ့တပိတ်မောက်ကျောင်းသားကျောင်းသူများကိုစားထိုတောင်းဆိုချက်ကိုဘာဦးကလက်မှတ်ရေးထိုး၍ဘယင်ခန့်တန်ပို့လိုက်သည်ထိုတို့ပို့ရခြင်းမှာပညာမင်းကြီးမစ္စတာမဟန်ဒါကဒီဇင်ဘာ23ရက်ကျောင်းပြန်တက်ရန်ရာဇသံပေးခြင်းကြောင့်ဖြစ်သည်အထက်အောက်ဗမာပြည်လုံးဆိုင်ရာတပိတ်မောက်ကျောင်းသားကိုယ်စားလှယ်များအစည်းအဝေးကကျောင်းသားအမည်များကိုကျောင်းစည်းရင်းမှပယ်ထုတ်ရန်စိန်ခေါ်လိုက်ပြီးထိုတောင်းဆိုချက်ကိုပေးပို့ခြင်းဖြစ်သည်ထို့အခါ1922ခုနှစ်ဇန်နဝါရီလတွင်နောက်ဆုံးထား၍ကျောင်းပြတ်တက်ရန်ရာဇသံထပ်ပေးလေသည်ထိုနေ့မှာပင်ကျောင်းသားအစည်းအဝေးများကျင်းပ၍ရာသက်ပံတပိတ်မှောက်လိုက်သည်1922ခုနှစ်ဇန်နဝါရီလ14ရက်နေ့တွင်အစိုးရကလာရောပေးသည်ဖြစ်စေမပေးသည်ဖြစ်စေရန်ကုန်တက္ကသိုလ်လက်အောက်ခံကောလိပ်ကျောင်းများသို့ဘက်တော့မှပြန်မတက်ဟုဆုံးဖြတ်ကြေညာလိုက်သည်ဒီဇင်ဘာလ19ရက်နေ့တောင်းဆိုချက်16ချက်ကိုမလိုက်ရော၍ဒီဇင်ဘာလ20ရက်နေ့တွင်အစည်းအဝေးကျင်းပကာဆုံးဖြတ်၍ဒီဇင်ဘာလ21ရက်နေ့တွင်တက္ကသိုလ်ကျောင်းသားများလက်မှတ်ရေးထိုး၍မိမိတို့အမည်များကိုကျောင်းစည်းရင်းမှပယ်ဖြတ်ရန်တံပြန်အရေးဆိုလိုက်သည်ဤဆုံးဖြတ်ချက်အရဘီရမ်းမှကိုပါဦးကိုလူဖေဝင်းကိုရာဇတ်အပါဝင်ကျောင်းသား10ဦးဘီအက်စီအတန်းမှကိုဖိုးကွန်းအပါဝင်ကျောင်းသား30ဦးB အောက်တန်းမှာ28ဦး BSC အောက်တန်းမှာ73ဦး BSC အထက်တန်းမှာ86ဦး IA အောက်တန်းမှာ38ဦး ISC အောက်တန်းမှာ100ကျော်လို့နဲ့တပြည်လုံးရှိ9တန်း10တန်းကျောင်းသားများမှလည်းကျောင်းများမှလည်းအစိုးရနဲ့အစိုးရထောက်ပံ့ခံကျောင်းများကိုရာသက်ပံ
တပိတ်မှောက်လိုက်သည်ထိုဆုံးဖြတ်ချက်အတိုင်းအင်္ဂလိပ်လက်ထက်ရန်ကုန်တက္ကသိုလ်အခမ်းအကျောင်းများသို့ကျောင်းပြန်မတ်တပ်သောကျောင်းသားကြီးများမှ300လောက်ရှိ၏ခုနှစ်တန်း10တန်းတပိတ်မှောက်ကျောင်းသားများမှလည်းအများအများရှိ၍တပိတ်မှောက်ကျောင်းသားခေါင်းဆောင်ကိုဘဦးဤဘီပွဲမှာ1922ခုဩဂုတ်လတွင်မမပြည်အမျိုးသားပညာရေးကောင်စီမှကျင်းပသောဘီဆောင်မဝဲကိုဝင်ရောက်ဖြည့်ဆို့အောင်မြင်ခဲ့ခြင်းဖြစ်ပါသည်သူမျိုးသားပညာရေးကောင်စီမှရသောဘီအပွဲကိုလက်လက်ရေးရရှိပြီး1952ခုနှစ်တွင်ရန်ကုန်တက္ကသိုလ်ကလက်ခံအသိမှတ်ပြုခဲ့သည်။ကျောင်းသားများတောင်းဆိုချက်ကိုမမများကိုအလွန်အထင်သေးသောဘယင်ခန်ကတောင်ပေါ်မဲ့ကျောင်းသားတဦးတယောက်လက်မှတ်ထိုး၍တင်သွင်းသောစာလွှာကိုလက်ခံစဉ်းစားရန်ညှင်းဆိုလိုက်သည်။နောက်မကြာမီလက်ထောက်ဘယင်ခန်၏တိတ်တဆိတ်စီစဉ်မှုကြောင့်တပိတ်မောက်ကျောင်းသားများ၏တောင်းဆိုချက်အတိုင်းမော်လမြိုင်မြို့မှဝတ်လုံတော်ရဥချက်လအစရှိသောပုဂ္ဂိုလ်ကြီးများကလက်မှတ်ထိုးပြီးနိဏာချက်များကိုပြုပြင်ရန်အသနာခံစာတစ်စောင်တင်သွင်း၏ထိုအသနာခံစာကိုလက်ထောက်ဘယင်ခန်ကလက်ခံစဉ်းစား၏တို့ရရင်အကြောင်းမျိုးမျိုးပြကဘာတစ်ခုမှမပြင်ပေးချေအမျိုးသားကျောင်းများအမျိုးသားကောလိပ်တည်ထောင်ကြခြင်းတပိတ်မောက်ကျောင်းသားများကောင်စီက1922ခုနှစ်ဒီဇင်ဘာလ17ရက်နေ့၌ကျွန်ုပ်တို့သည်မျိုးစိတ်ချထားသောသူများဖြစ်သည် We are the sorrow ဟုခေါင်းစဉ်တက်ခါထုတ်ပြန်ကြေညာချက်ထဲတွင်အမျိုးသားပညာရေးနောက်ဆုံးရည်ရွယ်ချက်သည်အမျိုးသားလွတ်လပ်ရေးနှင့်ဗမာလူမျိုးတို့၏အင်္ဂလိပ်လက်အောက်မှလွတ်မြောက်ရေးပင်တည်ဟုထုတ်ပြန်ဖော်ထုတ်ထားသည်ထို့အတူတပိတ်မောက်ကျောင်းသားများကောင်စီ University Boys Choir Council မှ1920ခုဒီဇင်ဘာလ24ရက်နေ့၌ National Education in Bahan ဟုအမျိုးသားပညာရေးခေါင်းစဉ်တက်ပြီးထောက်ပြန်လိုက်သည့်ကြေညာချက်တွင်အမိပမာပြည်ကိုချေရန်လူမျိုး၏ပုံမှုအရာရောက်သောအရေးကိစ္စများတွင်ကိုချိုးကိုဖြုတ်ပြစ်နိုင်ရန်နှင့်တည်တော်လဲမိမိအမျိုးကိုချစ်သောစိတ်နှင့်တည်နိုင်ရန်တို့သည်ဗဟန်းရှိကျောင်းသားများ၏ဟုံဟုံတောက်ရည်ရွယ်ချက်များဖြစ်သည်ဟုထုတ်ဖော်ထားခဲ့လေသည်တပိတ်မောက်ကျောင်းသားများကောင်စီသည် University ဥပဒေကိုပြင်ဆင်ပေးရန်ဆိုင်ရာအာဏာပိုင်များထံသို့တင်ပြတောင်းဆိုခဲ့တော်လဲမရရှိသဖြင့်တပိတ်မောက်ကျောင်းသားများအဖို့အမျိုးသားကောလိပ်နှင့်အမျိုးသားကျောင်းများထူထောင်ရန်သာရှိတော်သည်1920ခုဒီဇင်ဘာလ29ရက်နေ့တွင်ပြုလုပ်သောGCBA အသင်းချုပ်ကြီးကအစည်းအဝေးတစ်ရက်ပြုလုပ်ခါတက္ကသိုလ်တပိတ်ကိစ္စကိုတင်ပြဆွေးနွေး၍အောက်ပါဆုံးဖြတ်ချက်များကိုဆုံးဖြတ်ခဲ့သည်နံပါတ်1ဗမာနိုင်ငံအရရက်၌အမျိုးသားကျောင်းများတည်ထောင်ဖွင့်လှစ်ရန်နံပါတ်2ရန်ကုန်မြို့၌အမျိုးသားတက္ကသိုလ်ကျောင်းကြီးတစ်ကျောင်းတည်ထောင်ဖွင့်လှစ်ရန်နံပါတ်3အသင်းချုပ်ကြီးနှင့်ဆက်သွယ်ထားသောအသင်းခွဲများကတီထောင်ထားသောစာသင်ကျောင်းများကိုလည်းအမျိုးသားကျောင်းများအဖြစ်ပြောင်းလဲရန်နံပါတ်4အမျိုးသားကျောင်းများစုပေါင်းအုပ်ချုပ်ရန်လိုအပ်သောစီစဉ်ညွှန်ကြားချက်အစတီတို့ကိုပြုလုပ်နိုင်ရန်အမျိုးသားပညာရေးအဖွဲ့ဖွဲ့စည်းရန်တို့ပါလေသည်၎င်းဆုံးဖြတ်ချက်အရတစ်ချိန်တည်းမှာပင်အမျိုးသားကျောင်းအမှုတေများကိုအမျိုးမျိုး၌ပင်တပိတ်မောက်ကျောင်းသားကြီးများ၏စေတနာဝန်ထမ်းအားပေးခြင်းဖြင့်၎င်းအမျိုးမျိုးရှိဝန်သားအမှုကြီးများ၏စေတနာတရားတရားများကိုခံယူရရှိမှုအကြောင်းပြု၍၎င်းတမဟုတ်ချင်းပြန့်နှံ့ပေါ်ထွက်လာသည်။လူရသည်ဆောင်မိုးပွဲများအမိကျောင်းသားလူငယ်များဆက်လက်ပညာသင်ကြားခွင့်ရရှိလာသည်။ထိုမျိုးသားကြောင့်များတွင်တပိတ်မောက်ကျောင်းသားများနှင့်ခုနှစ်တန်းဆယ်တန်းမှတပိတ်မောက်ကျောင်းသားများကဝင်ရောက်၍ဆရာလုပ်ကြသည်။သူတပိတ်မောက်ကျောင်းသားများသည်မျိုးချစ်စိတ်အလွန်ပြင်းထန်၍မိသည့်ရက်၌မဆိုငင်းပယ်ခြင်းမရှိဘဲသူအရက်ရှိအမျိုးသားကြောင့်များတွင်အနှင်းငယ်များသောလက္ခဏာနှင့်ဆရာဝန်လောက်ကြ၏မျိုးမိမျိုးဖများကလည်းကျောင်းသားများကိုတတ်နိုင်သည့်နေ့ဖြစ်ကူညီသည်1920ပထမကျောင်းသားတပိတ်အမျိုးသားရေးအောင်မြင်မှုများနံပါတ်1GCBA မှလူကြီးများနဲ့တပိတ်မောက်ကျောင်းသားများပူပါ၍အမျိုးသားပညာရေးကောင်စီကိုအောက်ပါပုဂ္ဂိုလ်များဖြင့်ဖွဲ့စည်းခဲ့သည်အမျိုးသားကျောင်းအုပ်ချုပ်ရေးအဖွဲ့ဦးမောင်ကြီးဥက္ကဋ္ဌဦးမောင်မောင်အောင်ခင်တွဲဖက်အတွင်ရေးမှဦးဖိုးကွန်တွဲဖက်အတွင်ရေးမှကိုပါဦးကိုစိုးဝင်းကိုဖိုးလက်ကိုမြင့်ကိုဖိုးကြာက
Kumya Tayawadi, Kuba Ke, Kubuta, Kuba Lai, New Bama, Kuba Li, Kusimba, Kudashwe, Pate, Kupu Tayawadi, Ubabe, Upu Shweche, Uton A, Upukai, Dopiti. Namane, the town Goya Nasataku Maslare, the Gao Muda Binai, Kamsiga Jamayui, Kunadan Seran Samu Wemia, Dilo Bedi Namato, Pamadi the one long way, a muta down Mount Diangaze, Punlin Nangedi Jango Muri, Numa Muda down to Dam Yigo, Ubu Laga, Satin, down when you look Gangedi Namali, Baha, Lake Miao Persia Jari, a muta jungle, Satin, Punlin Bigedi. The gown now, poor moo, same year. Lamado, the adore jangu, jang shape lay caddy, the zone only, Jimmy and I knew that at Jang Yago, Sala Pulley, Jimmy and Andre, Jang Dumia Dwe, Jang Puin Gabyandi, Nemanga, a new that Jang Yapun Layare, Jang to Jang Namia, Damabina Yugo, a digger target the Maho. Ingalay let out, soon about Pima Lumia Yan Yu Gaddy, the way Mount Jang Namia Gansi, University White Couriers Council Ma. We are the sour genya jago jilin di nandi. Number 4. Mama miu chisai polun zido jang dong sa omiago, sayalon, upuja, gubatan molamia inuga, piusu, pianchi nangedi. Number 9. Inglesa ma apa, acha bada yemiago, nyama bada do piansu yue, pianchi nangedi. Number 10. Shudagong Piato de Yaldurai, Panatoyami Sudo Sigango, Bama Pishi, Ingle Miaga, Malina Gechi, Dudo, Batama Gole Jangna de Pitema Sayue, Jango Mudo Lado, Ingle Bali Mamma, Mr. Watchwoods do Zanima Nanga, Bama Tongsango, Lizazwa Panatu Kedi, Shudagong Pia Panatu Ye Jitanama, do Zanima Nano in Namulaja, Bile BC Dodi. Number go, the Tangoyan, Nase, College, Anadi Mia, the way Madame, Pamaruma, Ingle Bureau, Grat, Suyaga, Simon Bulo Digo, Gango, Kange Tayadi, Nanga Nujamum Shidi Dwe, Ingle Suyani, Shibyanga, Titi Ayo, Biosu, Win Yashima, Matijawi, Jana Mia, the way Mari Tolaga, Ingle Suyai, Pinasa Miago, Pumpun Lille, Porto Yi, Ye Ye Dow, Sanjin, Hobio Jado, Kama. Oh, English so yago, it do be a queen shiba lahu, dila tai. To do dila tadi need a yaina, you chis same ya, bien tansa, bakwe lai. Number to say, the tanguya the sakuna ku, inia bishi, bingala, bombai, madura, banjan name yago, dianki ochoi bidoka, pama pima, inia pine pine drain, dianki ochoi in it, madan de bahu, biodi. A bejang sudo, be aundu, lea mia, machide yu piti. Yong yendo, grad dao si mangenko, let out bayenkan yu sweaty, ocho yego, be yan ji ready. Bamaru, lantern do gozle silu yu, dianki ocho yi be yan, down so di dra, grad dao si mangen ocho yego, sang and tadi. Down na the bay mia. Down the mia the way mau yue, Nanga yi nu jamu chilado ka, Dianki a lumashi, Homeru guba ocho yeda lo shiti hu, Hitjo dwega, Landango jena ya yue, Homeru guba ocho yego, down so di, Tuka jamada, Didisharo dianki ocho yi mabeben nili mapihu yusaga, Tatang goya nasan nakunidre, Dianki ocho yego, beya lady. Idima, but a man yin be gabby, Dianki ocho yego, now song big yajima. Golay jang damia, the bay mau yi, Ingle so yago, Taiwe, sinuke do jang piti. Namata sate, Dianki ocho yima, Nyazwa, a semi mandole, Jackin bureaucra ocho yeta, Sabang Nyazwa, dabi, Dianbi ocho yere, the maru, a tasoma, our song tea, winya ocho 90. Dianki ocho yadi nidabiana, a soya la out. Ingle gong to emu lunga di miare, bama mia, padoma mamio lingedo, yaru di mia, yaja e. Number the sunny, Ingle so yaga punlegedo, Ingle nyama, nabada, jaumia, alone ne e. Debi londre, nazo ebiang, machigebe. Chango mure, the seren jang de jang da shibi, mandale, maitila, mienjan, shuibu, bakoku, sare muji de maro, se jang, de jaumia, machibi. Mamma Bigo, Ingle think her sorry, Ludiali, she sang high out. Nimasa yeet up your daddy.
England Ochobi, the Tanguya Nase Ku Yado Ka, Lutayarin, Thomson Gaya Lomya, Chandodi, the Mamia Ibinyaye, Outan Chadwadi, the Tanguya Nasan Nakunedre, Amyuta Jao, Kosa Lejao Ti Shiladi, Chownaba, Nathanjo Shilabi, Toyo Muba Majan, English Sane Nimazago, a chain to do, say a chin chin pit, Tinguin Yajai. Now, by the way, Muta Jam Tia Liz and Naja T. Piladi. Never the saddle Muta Jamia Poladi Dre, a chain to do needs a yajin chin. Sing a tenda mew, Dinya Tinjaguin Yagadi. Never the sally Muta Jamiare, Boda Badago, Tinjaguin Yaya, Boda Bada Male, Bumu Tongalai. Never the singer Muta Jamia Nai, Jana Miago, Sati Dui, Sati Man. တကြွစေသည့်မြူးချစ်စိတ်တံများမွေးမြူတကြွလာရန်တင်ကြားလှုပ်ဆော်ပေးနိုင်ခဲ့၏နံပါတ်16ထို့သို့တင်ကြားပေးနိုင်သည့်အတွက်ဘူဂျောင်ဆမ်မှာဂျီနန်ချောင်းမြူးသားချောင်းမှာဆယ်တန်းအောင်ခဲ့သူဖြစ်၏ပန်းတနော်ကြောက်အုပ်ကြီးမှာဦးတန်ဖြစ်သည်နံပါတ်19အမြူးသားကိုလေးကိုဗဟန်းမြူးရွှေကျင်ချောင်း၌တထောင်900နှစ်တခုအဂုလ မြူတာကိုလေးတွင်စစ်တနာဝန်ထမ်းပမောက်ခဆရာကြီးများဖြစ်သောဆရာတော်ဦးညာနာပါဠိမစ္စတာချင်တန်ဘရာဘာမင်ဂန်ဆက်မှုလက်မှုနှင့်ကုသရာဝန်ကြီးမစ္စတာရောင်းမဟာဝိဇ္ဇာစီဝိုင်းနှင့်နိုင်ငံကြီးမစ္စတာပနာချီမဟာဝိဇ္ဇာလန်ဒန်ဘောဂဗေဒတို့နှင့်ကျောင်းသား330ဖြင့်စတင်တင်ကြားနိုင်ခဲ့သည် နံပါတ်18ကောလိပ်ကျောင်းသားများစတင်တပိတ်မှောက်သောတထောင်၂၈၂ခုတစောင်းမုံလပြည့်ကျော်ဆယ်ရက်နေ့ကိုအမျိုးသားနေ့အဖြစ်သတ်မှတ်နိုင်ပြီးဒေါက်တာဘမော်ပညာရေးဝန်ကြီးချုပ်ဖြစ်ချိန်၌ရုံးပိတ်ရက်အဖြစ်အမိန့်ထုတ်ခဲ့သည်အထက်ပါအချက်များကိုဆက်စပ်ကြည့်ရင်ကောလိပ်ကျောင်းသားများ၏ပထမတပိတ်သည်ဗြိတိသျှနယ်ချဲစံချိန်၏အင်္ဂလိပ်လက်အောက်မှလွတ်မြောက်ရေးအတွက် တိုက်ယူခဲ့ရသောတိုက်ပွဲကြီးဖြစ်သည်တထောင်920ခုနှစ်ဇန်နဝါရီလကုန်တွင်ဗမာပြည်လက်အောက်ဘရင်ခံကအိန္ဒိယဘရင်ခံချုပ်ကြီးထံသို့14ရက်တပတ်အစီရင်ခံစာတွင်ရန်ကုန်ကောလိပ်တပိတ်မှောက်ရေးကိုထိတိယယောက်မနေနှင်းနိုင်လျင်ဗမာပြည်သည်အင်္ဂလိပ်လက်အောက်ကလွတ်မြောက်သွားရန်အကြောင်းရှိသည်ဟုရေးသားခဲ့သည် သူလက်ထောက်ဘရင်ခံကလည်းအင်္ဂလိပ်ကုန်သည်ကြီးများ၏နှစ်ပတ်လည်ညစာစာပွဲတွင်ကျောင်းသားတပိတ်ကိုသူ့လက်နက်တိုက်မှလက်နက်များအားလုံးအသုံးပြုနှိမ်နှင်းမည်ဟုတုံ့လောက်ချောက်ချားစွာပြောကြားခဲ့ပေသည်အမျိုးသားကုလိပ်ကျောင်းသားများသို့ဆရာကြီးတခင်ကိုရောမ၏မိန့်ကြားချက်မှာအိုးတပဲ့ပေါင်းတို့ အိုအာဇာနည်ယောက်ျားလေးတွေပီပီဗမာပီပီတညီတညာတဲ့ယူနီဘာစီတီမှထွက်လာကြကုန်သောတပည့်များ၏ဆရာတို့သည်တပည့်များ၏စိတ်မြင့်မြတ်ရာမြင့်မြတ်ကြောင်းစာတိမန်တက်ကြရာတက်ကြွကြောင်းကျွံ့ညော့မခံကျွံ့စော်မနှံ့ရာမနှံ့စေကြောင်းဗမာတို့အောင်လံတလူလူလွှင့်နိုင်ရာလွှင့်နိုင်ကြောင်းဖြစ်သောစာပေများကို တင်ရပေးလိမ့်မည်ဆရာတို့ရဲ့ချက်အတွက်အဘဲစာပေသည်ပြီးမြောက်အောင်ဆောင်နိုင်လိမ့်မည်ဟုရှာဖွေစီစစ်ရာဗမာယာဇဝင်သည်သာပြီးမြောက်ကြောင်းတွေ့ရသည်ဟုသောဖြင်းညင်းတရားသောစကားများသည်ကြည်လင်စွာထွက်လာ၏ကျောင်းသားများမှလည်းဆရာကြီးကိုယ်တော်အာယုံစူးစိုက်၍နာယူနေကြလေသည်အခန်းဘေးရေဦးစင်မှစိမ့်ကြသောတပေါက်ပေါက်နှင့်ရေသံမအပ ဆရာကြီးစာတန်တားလျင်ထော့ပေါ်နေသည်တပည့်တို့အင်္ဂလိပ်ကြောင်များတွင်ဗမာယာဇဝင်ကိုသင်ကြားရတယ်လို့ဆရာကြားဘူးတယ်ဒါပေမဲ့ဒီယာဇဝင်နေဟာငါတို့တိုင်သာမဟုတ်တဲ့သူများကကရုကင်းလျှောက်ရောက်တဲ့ရရာတွေကိုရေးထားခဲ့သောစာများဖြစ်တယ်ငါတို့ဗမာတွေကိုတပတ်သက်နှင်၍ရေးထားခဲ့သောစာတွေဖြစ်တယ်ဒီစာတွေကိုတပည့်တို့သင်နေသည်ဖြစ်တို့မှာမြောက်လောင်းမြောက်လောင်းဆိုသလို တပောက်လောင်းတွေဘဝကတက်ရမယ်လို့ဆရာမထင်ပါဘူး။ဟောဒီဆရာတို့နေရှင်နယ်ကောလိပ်မှာတခင်ပညာတွေသင်ရတော့မယ်တပည့်တို့။ငါတို့ဒီဒီကဘာမှာအလွန်အောက်တန်းကြနေတဲ့လူတွေပဲလို့အားမငယ်ကြနဲ့။တပည့်တို့အားမငယ်ကြပါနဲ့။အားငယ်တာနဲ့ပို့ပြီးအောက်တန်းကြသွားလိမ့်မယ်။
တရက်စီစိုက်တော့တရက်ပင်ပေါက်ပြီးတရက်တီးတီးရဲပုံမမာကိုကြည့်ကြတို့မျိုးသားရာဇဝင်ထဲပဲကြည့်ကြည့်စိတ်နေစိတ်ထားပဲကြည့်ကြည့်အောက်ကျခဲ့တဲ့သူတွေမဟုတ်တခင်အလုတ်လုတ်ခဲ့ကြတဲ့တတိလဲတို့တန်တန်မှာကိန်းအောင်နေတယ်ဒီတတိကိုဘသူမှမမြင်ကြသေးဘူးဒီတတိဟာတရက်စီပမာအပင်မပေါက်ဘူးရေလောင်းတူးစွာပြီးကြကြနနာဆိုက်ရင်တော့တရက်ပင်ဟာတီးမှာပဲဒီတော့တို့မွေရထားတဲ့တတိကိုပြုစုပြိုးထောင်ဖို့လိုတယ်အဲ့ဒီတတိမျိုးစေ့မှတခင်လုပ်ငန်းတစ်ပင်ကြီးပေါက်စေရမယ်ဒီလုပ်ငန်းကြီးကဝါဒီလုပ်ငန်းတီးဟူသောတရက်ပင်ကြီးမှလွတ်လပ်ရေးတခင်လူမျိုးဖြစ်ရေးတီးဟူသောတရက်တီးများတီးစေရမယ်အခုဆရာတို့လုပ်ငန်းဟာတရက်ပင်ဆိုက်ကြတဲ့လုပ်ငန်းတရက်ပင်ဆိုင်ဖို့ဖြစ်မြောက်ဖို့ရာဒို့တာဝန်ပဲတပည့်တို့တပည့်တို့ဟာမမများဖြစ်၍ရှေးဘိုးဘေးမိဘများထံမှတတိစွမ်းကိုအမွေရကြတယ်ဒီတတိစွမ်းရည်ကိုအလွဲသုံးစားမပြုကြနဲ့ဆရာတို့ဗမာပြည်တွင်ပထမဦးဆုံးသောတာကီဝင်မင်းမျိုးများသည်တိုင်းပြည်လူမျိုးကိုတည်ထောင်ခဲ့ကြတယ်ဗမာအစတကောင်းကဆိုတဲ့စကားကိုကြည်လင်သိနိုင်တယ်တကောင်းမှာမင်းဆက်50သရီခိတရာမှာမင်းဆက်29ပကံတွင်မင်းပေါင်း55ဆက်ပင်းရတွင်6ဆက်အင်းဝတွင်26ဆက်တောင်ငူတွင်35ဆက်ပြည်တွင်18ဆက်ကုန်းမာတွင်13ဆက်မြအဆက်မပြတ်ဒုပမာဘရင်တွေအုပ်စုခဲ့တယ်သင်္ခါရဓမ္မကပ္ပသဘောလောကရန်တရားရကိန်းခန့်လိုက်အခိုက်အခါကံကြမ္မာအလျောက်အင်္ဂလိပ်တို့ရဲ့အလံအောက်ရောက်ကြရသောခေတ်တွင်တို့ဘူဘွားမိဘလက်ထက်ခရခဲ့သောဗမာတတိဗမာစွဲရီကိုထပ်တည်ထပ်ထအောင်ကြီးတည်ထပ်ကြီးအောင်ဆောင်ရွက်ကြပါဟုပြောရင်ဆရာကြီးမျက်နာသည်နိမ့်မြန်းလာ၏ဆရာသည်ဆရာကိုဆရာမိလဲပြီးဆရာစိတ်မှစီးတာမရှိသောတတိတော်လန်လူစိတ်များထွက်လာ၏တပည့်တို့ဇာတိမန်သည်အတော်ပင်ညွန့်နှခဲ့၏ငါတို့ကိုစိုးမှုသည့်မင်းကငါတို့၏မျိုးချစ်အညွန့်ကလေးများကိုရင်နွေးပူပူနှင့်လောင်းသည်ကကြေးနှင့်ညှက်သည်ငါတို့အမျိုးသည်ကျွံဘွား၌ကြာရှည်နေရလေအောင်ငါတို့ကြံစီကြိုးကုပ်နေသည်ဒီလိုလောက်ကိုတားစီရန်ငါတို့အားလုံးတာဝန်ဖြစ်တယ်စသောမိတ်မွတ်သောစကားများကိုအမျိုးသားចောင်းသားများနာခံကြရသည်အမျိုးသားပညာရေးကောင်စီအဖွဲ့ဥက္ကဋ္ဌဦးမောင်ကြီးမိန့်ကြားချက်ကိုကြည်မြီဆိုလျင်လေဓမ္မပြည့်အစိုးရနဲ့ဘိလက်အစိုးရကဓမ္မပြည့်ကိုသူတို့ပေးထားတဲ့ပညာဟာကျွံပညာမဟုတ်ဘူးလို့ပြောတယ်။ကြောင်းလျာမကြဘူးလား။သူတို့စင်ကြေပေးပုံကိုနားထောင်ကြပါဦး။သူတို့ပေးတဲ့ပညာဟာကျွံပညာဆိုရင်ခမားတို့လိုတိုင်းပြည်ခေါင်းဆောင်မဲ့သူတွေဓမ္မရေးတခင်တွေပေါ်လာပါမလားတဲ့။ဗမာပြည်မှာရှိတဲ့အခုခေါင်းဆောင်တွေဟာကျွန်ုပ်တို့ပေးထားတဲ့အင်္ဂလိပ်ပညာအထက်တန်းပညာတွေကြီးပဲမဟုတ်သလားနီးလန်းကြသလားလုံးလုံးမကြဘူးဒီတော့ကျွန်တော်တို့ပြန်ပြောတယ်ငားကလေးတွေရေထဲကဆက်ပြီးကုန်းမော်တင်ရင်အများသောငားတွေတည်မယ်တချို့အသက်ပြင်းတဲ့ငားတွေကတော့ရှင်နေတာပေါ့ဒီတချို့ငားတွေရှင်နေသေးတာကြောင့်ရေထဲကငားများကိုကုန်းမော်တင်ရင်ငားတွေအသက်ရှင်တယ်လို့ဆိုတဲ့နီးလန်းမှန်တယ်လို့ဆိုရမှာလားအသက်ပြင်းတဲ့ငါးကိုသာချီးမွမ်းဖို့ကောင်းပါလေငါးတွေကိုရေထဲကတင်တာနီးလန်းမှန်တယ်လို့မဆိုရပါဘူးဒီလိုပဲညာစွာသောဗမာတွေကျွံဖြစ်အောင်လုပ်ပေးတဲ့ပညာရေးစနစ်ကိုနီးမှန်တယ်လို့မဆိုရပါဘူးကျွံပညာရတော့လေဗမာတွေတခင်ပြည့်အောင်ဆောင်ရွက်ကြတဲ့ဆောင်ရွက်နေတဲ့ခေါင်းဆောင်တွေကိုသာအသက်ပြင်းတဲ့ငါးလိုပဲငါတို့အားချီးမွမ်းရမယ်လို့ပြောခဲ့သည်အမျိုးသားနေ့သတ်မှတ်ခြင်း1922ခုဇွန်လ18ရက်1282ခုနေုံလပြည့်ကျော်10ရက်တွင်ရန်ကုန်မြို့ရွှေကုန်ဖျားလန်းဂျူဘလီဟောယုံကြည်၌ GCBA အဖွဲ့အသင်းချုပ်အစည်းအဝေးထက်မှန်ပြုလုပ်သည်ထိုနေ့၌1924ခုအောက်တိုဘာလ24ရက်မန္တလေး၌ပြုလုပ်သော GCBA နိုဝမ်ဘာမြောက်ကွန်ဖရင့်ကအမျိုးသားနေ့ National Day ရက်တရက်သတ်မှတ်ရန်ဆွေးနွေးရာတွင်ဆုံးဖြတ်ထားသည်ကိုဆက်လက်ဆွေးနွေးကြသည်နံပါတ်1တီဘောမင်းကိုအင်္ဂလိပ်တို့ခေါ်ဆောင်သွားသောရက်နံပါတ်2အရှင်ဥက္ကဋ္ဌကိုတော်ကြီးထောင်ကျသောရက်နံပါတ်3က
kolei chang da mia, tabai mao to ye. Ito ye go, a mere and comedy dream, pawindo duruga, mimi sana shia, a titi, ni nine jaya, mabi mabia, chinedi. Kanji dam yuma, uba down ten three, uba senga, tau can be, kanza miagale, luladi, midi nego, the majami hu, time be, sunuya. Tapi mau cang na kang sang kumyinga, baru muda ni ne, tang jado ni ma, aja kaisa, asong kaisa piti. University awre gu tapi mau do ni ma, aja kaisa, asang kaisa piye? Di ne gu amu tane tamat jit, tamat tenjang, asu tenjuin lagi. Ia cai mudai miga be, tapi mau kolai cang na jimya di, sa tenj tapi mau do, tang ne ya sisan naku, tsa mau labi jo saya gu. Jang dam yang ni lu, tambah bi pide. Tuh tu, mabi mabaya yui. Amiran komedi, amiasu dua orang aku ya yu susi bi. Bahu tenjo siwe tu, apa atai tempiadi. Nama kaji, amiutaniku tiada tambah lubaga. Kalai jang dam yang tapi mau tu ni, terasa mau labi jo saya ni ku tambah yang. Kagui, amiutaniku tiada boyu tambah lubaga. Tiba minggu, engkau itu kosong dua hari. Jadi, mau labi jauh siapa, labi jauh saya ti, tanya temanya. Tuisi wego, umi national umi ga, muda nego, kalai jangdamnya, tapi mau to nego temanya. Asal tenten ye, kencang kau ni, nada lingkus lemnya ga, tau kan suinui jadi. Tujuh, terasa mula bijak saya ko, muda ni pi, GCP muda nu bahu tenjau jika, piatan tambah lagi. Ini tiba, jangdamnya birisha nace ocho ye ko, birisha lau jauh ke pina, thaman engkau tu, pertama usoh, cima zwa dolan senjen ke doja, jangdaru I tadi, suanye, muda saat ini mangu, jemu topoye. Dirisharu donglo chao cha gaya do neji dene piti. Pemata miu da lo, jang da ru, usang san jen mu jao. Nangai inu jao mu, tujo matan si damya, bian le po chong la do ne dene piti. Inigo, dirisharu I, si bo si yo, si mai si bian do gu, chou pe ne ne, ao mien do ne pi, amiu da ang buen ne hu, ko jia li di. Tindu bida miyatu, tatang kuyang nase kune, dizimba la, shiye. Jangong kole ne, yudatang kole shi, tenoru jangda along dudi, asau nai, balu pimyigu, te cha mati yado, kaisa takugu, sate, bilo jabati. Tuya duin, tenoru di, taya nila magan jangu, kaumo kai miyazwa, di shi yabati. Tenoru di, Tadain pilo, cun duinga, niti akama, melu makemi, biru gradu I, tipan jang ubriu, cuci piasian, ajan shibadi. Jono rudi, tain tu bidaru I, say atat bando akuni api, lunge miaruga, kugan piu piat tim miama, daba. Tachado ni pi, tain migu kese buya, nila mashibihu, yongji ba I. Jono rudi, Nyama nangan si, lu amya I, pinya si nene piyasong do, jang da amya pimigo, si tan yue, kunyi sang ma puyan, taong ban, yo cha ba di. Chano du sikte nai, suem ye suwa yong ji do, I lo ye ji di, daim bi nai lua do acha ji de kugo, tog po, yo su jen bin, mi ba di. Iga acha maho, amyo ta, tai ban ji, bi di. Tu jang jima, nyama nangga I, tadami miyane tindyo do binyaya miyago, ya nai piyadi.
India Nanganai, Amyuda Jangri, Aluliao, Bobo, Laja Bia, Nama Nangangale, Namajaya Al, Nama Dudi, Nanganda, Silie, Nanganda, Siyue, Tike Balien, Benando Akama, Maditao Nainbe, Chilemi, Mahopa, Sepa, Lepa, Lolien, Mocha, Chibali. Chang Damiani, Yangon University, Deepan Chang Rojigo, Shang Chin Chin Chang, Wycliffe of University. Longedo, Miam Jami Akaga, Tono Dom Yama Biwa, Tayenta Pounduga, Siwe Jimia Pulo Jimbayui, Yangon University, Deepan Chang Roji Uri Miago, The Womaja, Manita Nanjango, Gangwa Biosu Jadi Apin.Ulape, Sado, Main Time, and Mamia Gale, at the Elin Topo, Biosu, Gangwa Kejadi, Pichao. Togedo, Genodum Yama Biwa, Dayendaruga, Gangwa Jadole, Asoya Menodi, a year you wait, Tubian, Pianle, Pichingo, Mapulope, Yaku, Dizimala, the Yaniga, Lagang University, Tapan, Jano, GE, Amyutaru Manetado, Urigo, at the Pulai Jango, Topian, Jenya Gaya.Nama Amyuta Bounu Manita do Ubrego, a deduya night, a chini a la hatta pitoja. Nita yu lina, Samuel Jami Pito Ubrego, a tita pan, Jubian, Panti, Bilemu, Yongji Bija. Jakuka, Yango University Ubrego, eh? Majai Manita de Dwa, Jakukedo, Pipian Yago. Langin data, Twitjo Niabigo, Tausato Apche.Two ten miazwa a yeti do, the mabi bubian, piangle yego, be a night. Agaywe, the mam yuda poundu, manita do, star regine credo skingo, a tibia, a timia, puke bali, one neti guesia dimiane, tweetum chale, omi la huwe, tweeto so yin liabe, shiabe di, dupi we, tenodo goodle dimia, tamso di a die, a tet soya dimiaga, agaywe, pila geba mu.How so Yaruga? Gangwan now shuts in Piloyan, a lame Matin Malio, Pippi Jow. The Gang Yangon Colline, Jessin Colli, Jangna Bounuga, Jang Matape, Maneja, Bidiaka, Alon Cushing High School Jang, Buddha Mada, Amuta, Yama Amuta, Jang Dagli Rui, Sapia Yabon, Jang Yam Yago, De Chaswa, Dreto, Gilai, Bianpagale, the Mu, one ne Puejibi, Tia Bianjang.Lagang Cushing High School Jang Damia, Pinya Tinjaya di Male, English Saguda, Tinjaya di Mahope, Dodabada, Diaro di Miane, San Jimmy, Korean Janzago, Tinzijin, Korean Diago, Naya Timiago, Pilo Jaya di Dre, Pinya Nune Neyedo, Jang Lu, Kalilung Erudi, Mimiro Badago, Dawin Yongjian, Chiang Duisang, Jim Pitihu, Suya Bilami.Together, two sound below the chile, Yanunet or Kale Chudi, Korean Yuara Pato, Lipa, Dwaja di Male, Miazwabin, one neighbor did the cook Chipirodi. Together, Piatin, Jamiago, Dejazwa, Sinzabaga, Bodabada, Nama Lumumia Kaledo E. Bada Yena is so showing at the Etemiago, Kokwa, Gwingwin, Tin Shazwa, Tishi Jabidi.Together, Muta Mianinaya Jin Jamigo, Sisi Lighting Ile, Nama Muta Dita Punletado, Bodabada High School Jamia, Mashi Jin Jambe, Chia de Husulin, Luenai Mi, Mahoche, Dupi Yue, Yaku Yedi, Shango Mushi, Luji Lugan, Boununigua, A dingy thing Eru Ebodo, Atu the Pier, Tango, Jayo Labi, Pitoja, Shango Murin,
ရန်ကုန်မြို့တွင်ဗုဒ္ဓဘာသာ high school ကျောင်းကြီးတစ်ဆောင်အမြန်ဖြစ်မြောက်အောင်အားထုတ်တင်ကြပါကြောင်းကိုယ်ချင်းဆောင်သာတို့ကြောင့်မာရီဇန်နမူလာကျင်းကြောင့်ဘာသာမကားဒီကဘာတော်မှာမာဆောင်ဒါမောင်းတဲ့ဆင်းပါဘူးတို့ရဲ့ရှင်